ေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်24ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနှစ်ကြောင်းတည်းတရားဖြင့်နိဗ္ဗာန်သို့သွားနိုင်ပုံတရားတော်ဒါကတော့လေအာတဲ့သံသယတရှိနေလေလေဒုက္ခရှိလေလေပဲဆိုတာမှတ်ထားရမယ်သံသယရှိလေလေသံသယရှိလေလေဒုက္ခရှိလေလေဆိုတာသိနေတော့သံသရာဆိုတာဘာပါလိမ့်မလဲလို့မေးတော့ဒါကဓမ္မတွေယခုစိတ်တွေဟာဒီစိတ်ပြီးဒီစိတ်ဖြစ်ဒီစိတ်ပြီးဒီစိတ်ဖြစ်ဖြစ်ရှင်တဲ့စိတ်ပေါ်ခြင်းလို့ပေါ်အဲ့ဒီကဲတော့ဒီစိတ်ကဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဒါကြတော့ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဆိုရင်မိမိပေါ်လိုက်မိမိနံပေါ်လိုက်မိမိပျက်စီလိုက်မိမိပေါ်လိုက်မိမိပျက်စီလိုက်သမှုရိသ္စာနေရနေပြောဒီတိုင်းပြောရမှာပဲဒါဖြင့်ဒကာဓမ္မတို့သံဃာဆိုတာဘာပါလဲမိမိအသေးများတာသံဃာမှန်ပါဗျာဘယ်လိုဆိုကြမိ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 အသေးများတာသံဃာလို့မှတ်ထားကြပါဒါဖြင့်သံဃာရှိသံဃာရှိဆိုတော့ဒကာဓမ္မတွေကဘုံနဲ့မကြောက်ကြဘူးနော်အခုသေသေးချာချာသေးတော့မှဒစိဖြစ်ပြီးဒစိပြက်တယ်ဆိုတော့မိမိတယောက်သေးတာပဲနောက်ဒစိဖြစ်ပြီးနောက်ဒစိပြက်သေးတဲ့ဆိုရင်မိမိတယောက်သေးတာပဲဆိုတော့ညံ့ဖို့လိုသေးတာမှန်ပါဗျာဒါဖြင့်သံဃာရှိဆိုတာကမွေးလိုက်သေးလိုက်မိမိမွေးမိမိသေးတာမိမိဖြစ်ပြမှုမိမိခဏခဏသေးတာအများကြီးတွေ့ကြုံရတာကိုသံဃာရှိတယ်လို့ခေါ်တာပဲမှန်ပါဗျာဒါဖြင့်သံဃာရှိဆိုတာဒကာဓမ္မတို့အကောင်းများပါကြရတာမှန်ပါဗျာခဏခဏသေးရတာဘာခေါ်ကြမှန်ပါဗျာသံဃာရှိတာပါဗျာဒါဖြင့်ဥက္ကမောင်ရမရှိခြင်းပါနဲ့တော့နော်မှန်ပါဗျာဒကာဓမ္မတွေရှိခြင်းနဲ့စိတ်ချောက်ကြပါတော့မှန်ပါဗျာမရှိခြင်းပါနဲ့တော့သံဃာရှိတယ်ဆိုတော့တခြားသံမြင်ညပြောလိုက်တဲ့အခါကျတော့သံဃာရှိတာဆိုတော့ဟိုဘဝနဲ့ဒီဘဝဒီလိုထင်နေကြမှန်ပါဗျာမဟုတ်ပါဘူးတဲ့ဒကာဓမ္မတို့ခန္ဓာအာရဏတွေမပြတ်လျာသံဃာလို့ဆိုပေါ်ဥက္ကမောင်ရအခုဖြစ်အခုဖြစ်အခုဖြစ်အခုပြတ်ဒီရှိနေတာကိုဆိုတာမှန်ပါဗျာသဘောကြလားကျပါပါသံဃာရှိဆိုတာဘာပါလိမ့်နေဓမ္မတို့အခုဖြစ်အခုပြဲဆိုတာတွေခဏခဏမွေးခဏခဏသေးခဏခဏမွေးခဏခဏသေးအနေမပါဘူးဆိုကြပါလိမ့်အနေမပါဘဲနဲ့မွေးလိုက်သေးလိုက်မွေးလိုက်သေးလိုက်မွေးလိုက်သေးလိုက်စိတ်တစ်ခုဖြစ်လိုက်စိတ်တစ်ခုပြဲလိုက်ပေါ့ဗျာဒုတိယစိတ်တစ်ခုပြင်လိုက်ဒုတိယစိတ်တစ်ခုပြဲလိုက်တတိယစိတ်တစ်ခုပြင်လိုက်တတိယစိတ်တစ်ခုပြဲလိုက်အဲ့ဒါဘာခေါ်ကြ?သံဃာပါဗျာ။သံဃာဆက်နေတာလို့မဆိုနိုင်ဘူးလား။မှန်ပါဗျာ။ဒါဖြင့်သံဃာကိုတူတူပြောကြတယ်ဆိုတော့အသေးချင်းဆက်နေတာသံဃာ။မှန်ပါဗျာ။ဘယ်လိုမှတ်ကြမလဲ?အသေးချင်းဆက်နေတာသံဃာ။အသေးဆက်နေတာသံဃာလို့ခွန်ကြီးတို့ကဓမ္မတွေမှတ်ကြကြမှာ။အကယ်ခွန်ကြီးပြောတာကအသေးချင်းဆက်နေတာသံဃာလို့ဆိုတာကိုဓမ္မတွေကဘုန်းကြီးပြောတာကကြားရပြီကိုယ်တိုင်လေးနဲ့ကြည့်ရင်သေးတယ်ဆိုရင်ခန္ဓာကိုယ်ပြန်ကြည့်ခန္ဓာကိုယ်ပြန်ကြည့်လိုက်တော့ဥက္ကမောင်ရေတခုသောစိတ်ကဖြည့်ပြီးပြက်နောက်တခုသောစိတ်ကလည်းပေါ်ပြီးပြက်နောက်တခုသောစိတ်ကပေါ်ပြီးပြက်ပါဘူးအဲ့ဒါတယောက်တယောက်သိနေတာမဟုတ်လားသိရပါဘူးဒါဖြင့်အသေးချင်းဆက်တာဘာခေါ်ကြသံဃာပါဘုရားဒါဖြင့်သံဃာရှိခြင်းကြသလားလို့မေးတယ်ရှိခြင်းပါဘုရားသံဃာဆိုတာဘောဟာကုမသံဃာကဒီဘောဆက်နေတာအသေးဆက်နေတာလည်းဘယ်နဲ့ဆိုကြမလဲ။သံဃာပါဘုရား။ဒါအပြောကိုဘုန်းကြီးပြောတာကိုဒကာဓမ္မတွေကမယုံသေးလို့ရှင်ညာနဲ့ခန္ဓာကြည့်လိုက်။သံဃာပါဘုရား။ဘုန်းကြီးပြောတာမယုံသေးရင်ညာနဲ့ခန္ဓာကြည့်တော့စာကျင်တဲ့စိတ်ကလေးပေါ်လိုက်ပြက်လိုက်စာကျင်တဲ့စိတ်ပြီးကြလာရင်ဒကာဓမ္မတို့စိတ်တော့ကျင်တဲ့စိတ်ကလေးပေါ်လိုက်ပြက်လိုက်အဲရေတော့ကျင်တဲ့စိတ်ကလေးပေါ်လိုက်ပြက်လိုက်ခန္ဓာကိုယ်ခန္ဓာတွေသိနေတာမဟုတ်ပါဘူးမှန်ပါတယ်ကိုယ်ခန္ဓာဝိညာဉ်နဲ့ခန္ဓာသိနေတာမဟုတ်ကံဒီအလုံးစုံဓမ္မတို့ဘာဆိုကြမလဲသံဃာပါဗျာသဘောပါမှန်ပါဗျာ
ါဘူး။ဒါပြန်ဒီတံ္ဍရာကြီးကိုဒကာရမတွေကပျော်စရာများပါလို့ရှင်းပြရတာလား။မသိလို့ရှင်းတယ်။ဘယ်လိုဆိုကြပါ့မလဲ။မသိလို့ရှင်းတယ်။မသိလို့ရှင်းကြတာတဲ့ပြုံးတယ်။ဒကာရမတွေကစစ်စစ်လေးရလို့သားနဲ့သမီးနဲ့တွေ့ရလို့ပြုံးတယ်။ပြုံးတဲ့စိတ်ကလေးလည်းဥက္ကမပြုံးပြီးသေးပြန်တာ။ပြုံးတဲ့စိတ်ကလေးလည်းပြုံးပြီးပါသေးတယ်။သေးပါဘူး။ပြုံးတဲ့လူတယောက်သေးပြန်ပြီဒကာရမတို့။အဲ့တော့ပြုံးနေပြုံးတာလေကပြုံးနေဆိုတာရှိသေးတယ်ပြုံးနေတော့ကသေးလိုက်ရတာပဲမှန်ပါဘူးအဲ့တော့ပြုံးနေတော့ကသေးလိုက်လာတယ်မဲ့တယ်ဆိုတာတော့မအဆုံးမမရတယ်မဲ့တယ်တော့ကသေးလိုက်လာတယ်ဒါဖြင့်အသေးဆက်တာပါခေါ်ကြမှန်ပါဘူးအဲ့တော့ဘုန်းကြီးပြောတာကဇာတဲ့ကပြောနေတယ်ကိုယ်တိုင်မြင်မြင်ဉာဏ်နဲ့ရှိပြီမှန်ပါဘူးကိုယ်တိုင်မြင်ခြင်းဉာဏ်နဲ့ရှိပြီလိုက်လို့ရှင်းပြန်ဒါဩတဘောရဲမှာပဲအသေးပေါင်းဘလောက်တုံးလို့မဲလို့ရှင်းဘယ်နဲ့ဖြေကြရုပ်ဘက်ကဆိုလို့ရှိရင်မျက်စိတမိတ်ကိုဂရေ9000ပဲရုပ်လဲနေတာနံဘက်ကဆိုဂရေ3000နဲ့မျက်စိတမိတ်ကိုသေးနေတာအသေးပေါင်းအသေးပေါင်းမျက်စိတမိတ်ရုပ်ဘက်ကဘယ်လောက်တယ်ဂရေ9000ဂရေလေးထိုက်ပါဦးဟုတ်ပါဘူးရုပ်ဘက်ကမျက်စိတမိတ်မှာဂရေ9000ဒါကြီးကိုဥက္ကမောင်တယောက်ထဲလဲနေတာသေလိုက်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 လဲသေလိုက်အစားထိုးလိုက်သေလိုက်အစားထိုးလိုက်လဲနေတာရုပ်ဖက်ကဘယ်လောက်တူ9000နံဘက်ကဂရေ3000နဲ့ဒကာရမတို့နံဘက်ကဒကာရမတွေသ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 ေနေတာဘယ်လောက်ကြတယ်ဂရေ3000ပါဗျာအဲ့ဒါမျက်စိတပိတ်အချိန်မှာဂရေ3000နဲ့သဘောကျအဲ့ဒီလောက်တောင်ဘုန်းကြီးတို့ဒကာရမတွေအသေးဆက်နေတဲ့ဥစ္စာကြီးတာသံတရာလို့ခေါ်ဒါဖြင့်အသေးကောင်များတာသံသရာအသေးထက်တာသံသရာအသေးဆက်တာသံသရာအသေးများတာသံသရာဟောဒါဖြင့်သံသရာမရှင်းသေးဘူးလေဒကာရမတို့ပြည်ပြန်လေကိုယ်ခန္ဓာပြည့်နေတာမဟုတ်ပါတော့မှန်ပါပါဘောပါကြဗလားဒါဖြင့်ဘုန်းကြီးတို့ဒကာရမတွေသံသရာဆိုတဲ့ယခုဘဝမှာပဲအလောင်းပေါင်းဘလောက်များများသိရသလဲဒါဖြင့်ဘဝများစွာသံသရာမှာဆိုလို့ရှိရင်ဘောရများစွာဆူတောင်းတဲ့ပုဂ္ဂိုလ်များအသေးကဲလုံးတယ်အသေးကြိုက်လုံးတယ်ဥက္ကမောင်ဆိုလိုက်မှဆိုလိုက်ဆိုလိုက်ပါဘုရားအသေးကြိုက်တော့ဒကာရမတွေမသိတဲ့ပုဂ္ဂိုလ်ကိုကြိုက်တာပဲဆိုလိုက်ခုလားဆိုလိုက်ပါဘုရားအဲ့ဒါကြောင့်တန္တရာကြီးမုန်းကြပါတော့ယွံကြပါတော့လို့ဆိုတာဘုန်းကြီးကပြောတယ်လို့အောက်မင်းမလဲကိုယ့်အကူညာနဲ့ကြည့်ပြီးမုန်းကြစမ်းပါဘုရားဘုရားရှင်းကြရှင်းကောင်းပြီဒါဖြင့်ခန္ဓာတို့မပြသေးပွဲဆက်နေတာသံဃာဥက္ကမောင်ပါရဏခန္ဓာတို့မပြသေးပွဲဆက်နေတာသံဃာခန္ဓာတို့မပြသေးပွဲဆက်နေတာသံဃာလို့ဆိုတာဓမ္မတွေကမှတ်ထားလိုက်တော့အဲတော်တော့ပါပြီတန်တော့ပါပြီဒီဒုက္ခကြီးရပြန်အကြီးဆုံးသောဒုက္ခပါပဲထိုင်နေတဲ့ဥစ္စာလဲထားတဲ့ထိုင်နေတဲ့ယုံနာဟာအဲထားတဲ့စီမပါဘူးသေရခဲ့တယ်။ရနေတဲ့ယုံနာနဲ့အပေါ်ရောက်အောင်မပါဘူးသေရခဲ့တယ်။ဆိုတော့ဘုန်းကြီးတို့ဓမ္မတွေအသေးဆက်တာသေကြပါလား။အဲ့ဒါဘာခေါ်ကြ။သံသရာပါဘုရား။ဒါဖြင့်သိဉ္ဇဆိုတော့။သိဉ္ဇဆိုတော့ဆိုတာကိုသတိပေးလိုက်ပါနဲ့။သိဉ္ဇငယ်ရောက်ပါပြီဆိုတာဥက္ကမောင်တို့သတိထားပါ။မှန်ပါပါဘုရား။ဓမ္မတွေသိဉ္ဇမရောက်သေးဘူးလား။မှန်ပါပါဘုရား။မျက်လုံးနဲ့မကြည့်နဲ့ညာနဲ့ကြည့်လိုက်ဦးဝန်ထဲမှာရှူလက်ရှိတဲ့စိတ်ကလေးများဒိတ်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 ရင်တတိယတစ်ခါသေးတာပဲတတိယတစ်ခါသေးတာပဲဟုတ်ပါပါ။ဒါင်းတာပြန်ဒီသံဃာကြီးကိုဇတ်သိမ်းကြသူဇတ်သိမ်းကြလို့ဆိုတော့ဥက္ကမောင်နှလုံးနှင်းနဲ့ပဲမနေရလို့ပဲသိမ်းနိုင်တာပြောပြမယ်နော်ဟုတ်ပါပါနှလုံးနှင်းနဲ့သိမ်းနိုင်တယ်လို့ပေရကောပရိသပါဠိတော်ကလာတယ်ဒုဝေဟေတုဒုဝေပစ္စယသာဝကတသမာဓိဖြစ်ရာနှစ်ကြောင်းလေးရှိပါရကွာသာဝကမဲ့ရဖို့ရတော့နှစ်ကြောင်းလေးရှိပါရကွာသာဝကတွေမဲ့ရဖို့ရဘယ်နှစ်ကြောင်းလဲဒီတိုင်းသာရေကသာဝကတွေဖြစ်ဖို့ရနှစ်ကြောင်းလေးရှိပါရဒုဝေဟေတုဒုဝေပစ္စယသာဝကတသမာဓိရှိရာလို့ဘေဒကောပတိသပါဠိတော်ရှင်အနန္ဒာရေးတာပါရှင်အနန္ဒာဟောတာပါနှစ်ခုသောအကြောင်းသာရှိတယ်တဲ့သာဝကပါရဉ္ဉံရဖို့တခါတည်းနိဗ္ဗာန်ကြီးကိုအရောက်သွားဖို့ရာဘုရားရှုလံပါနဲ့လေဝရံလေရံနဲ့မပါမနဲ့ကျုံရနိဗ္ဗာန်မြန်မြန်ယူပါတော့မယ်ဆိုရင်နှစ်ကြောင်းနဲ့ရတယ်ကွာ
ရတဲ့နေယူမယ်ဆိုရင်ပြန်ဘယ်နှကြောင်းလဲလဲမကြောင်းပါဘူးဒါကြောင့်ဒုဝေဟေတုဒုဝေပစ္စယသာဝကတသမာရိရှိယဘုကမောင်ဂျေနပ်ပလာဒါပေမဲ့မရှင်းနေပါဘူးနော်ဟုတ်ပါဘူးအဲ့တော့အကျဉ်းချုပ်တော့နားလဲပြီဒီအခုရရင်အခုယူမယ်လို့တာကပါရမီညာနဲ့အခုရရင်တပည့်တော်အခုယူမယ်ဖះရှင်နှစ်ကြောင်းတည်းသာဒကာရမတွေကြိုးစားရင်ရတယ်ဟုတ်ပါဘူးဘယ်နှကြောင်းနဲ့မကြောင်းပါဘူးဒါကြောင့်ဒုဝေတုဒုဝေပြည့်စရာသာဝကတသမာရိရှိယာလို့ဆိုရပါဠိလာထားတယ်နော်ဟုတ်ပါဘူးဒါပြန်ဒကာရမတို့ဒီလိုစာရကျမ်းဂန်တွေသိပြီးကလာနေပြန်တော့ဩတာဝကဘာဝိညာဉ်နဲ့ဝါတတဗန္တရာကနာကံယန္တာဖြစ်ဖို့ရာသူကြီးတွေမပန်မဲနဲ့နိဗ္ဗာန်ရပြီးရောဆိုတဲ့ပုဂ္ဂိုလ်များဖြင့်နှစ်ကြောင်းနဲ့ပဲကိစ္စပြီးပါတယ်လို့ဥဟဟောထားတယ်မှန်ပါပါဗျာနှစ်ကြောင်းနဲ့နော်မှန်ပါပါဗျာဘယ်နှစ်ကြောင်းပါလဲနှစ်ကြောင်းပါဗျာဩနှစ်ကြောင်းနဲ့နိဗ္ဗာန်ရောက်နိုင်ပါတယ်လို့ဆိုသဖြင့်ဒဂရမတို့သံဃာမရှိခြင်းလဲဒီနှစ်ခုကြိုးစားလိုက်ပြီးတာပါပဲဆိုတဲ့ဥစ္စာဖြတ်လန်းပေါ်လာသံဃာမရှိခြင်းနှစ်ခုသာလုံးလုံးတော့နှစ်ခုလုံးလုံးလို့ရှိရင်ဖြင့်ဒကာဓမ္မတို့ဥဇေနာဇေသေးဇာတွေဥဇေဆွေးဇာတွေဖြင့်အကုန်စားသိမ့်ပါတယ်လို့ဆိုတာပေတကောပရိသပါဠိတော်မှာရှင်အနန္ဒကဟောထားလို့ဘုရားကထောက်ခံချက်ပေးထားတာသံဃာနာရင်စာပဲလို့သိချာမှတ်ပါအရင်ဒီဘက်ကတည်းကဒီကုမြရှူတို့တကသစ်တို့ဘယ်နှကြောင်းနေတော့မကြောင်းပါဘူးနိဗ္ဗာန်ရောက်တဲ့နည်းနဲ့ယူမယ်ရှင်ဘယ်နှကြောင်းအထုတ်ရအေးစူးကြည့်ပါမဟုတ်ပေါ့ဗျာနိဗ္ဗာန်ရရင်ပြီးရောရှင်ဖြင့်ဘုန်းကြီးတို့တကဓမ္မတွေနှကြောင်းနဲ့အထုတ်ပါကွာများများနေသေးလားနှကြောင်းနဲ့အထုတ်ပါကွာရပါတယ်ဆိုတော့ဒုဝေတုဒုဝေပြည့်စရာသမာဓိတာကတသမာဓိရှိရာကဲနှစ်ကြောင်းကိုပြပါတော့မှာဥက္ကမောင်ကြီးမှန်ပါပါတင်းနာမအကြောင်းကပရဒေါသဂောတောသစ္စာအနုတန်တိညပါဠိတော်သစ္စာနဲ့ပတ်သက်တဲ့တရားနာရမယ်ဒါတကြောင်းသစ္စာတရားကိုနာရမယ်ဒါတင်းနာမအကြောင်းသစ္စာတရားနာရမှာကပေးသေးချာချာစဉ်းစားဥက္ကမောင်သူပြင်တရားမပါဘူးပါမှန်ပါပါဘယ်တရားလဲသစ္စာတရားပါပါသစ္စာတရားနာမှုသည်တဏ္ဏဘအကြောင်းပြီးသွားတယ်မှန်ပါပါသစ္စာတင်းစာယောနိသောမနတိကာရောမိမိခန္ဓာကိုယ်ထဲမှာနှလုံးသွင်းမှန်ရမယ်ဟောနှစ်ချက်ဗျာဒါကနှစ်နာမတ်နော်မှန်ပါပါမိမိခန္ဓာကိုယ်ထဲမှာနှလုံးသွင်းမှန်ရမယ်ဒါကနှစ်နာမတ်နော်မှန်ပါပါသစ္စာနဲ့ပတ်သက်တဲ့တရားနာမှုကမိမိအစ္ဆဒ္ဒခန္ဓာရဲ့မှာနှလုံးသွင်းမှန်မှုကမှန်ပါပါ။ဩသစ္စာတရားနာမှုကမှန်ပါပါ။မိမိအစ္ဆဒ္ဒခန္ဓာရဲ့မှာနှလုံးသွင်းမှန်မှုကမှန်ပါပါ။ဤနှစ်ပါးနဲ့ပြည့်စုံလို့ရှိရင်ဖြင့်ဘယ်အချိန်မှဆိုနိဗ္ဗာန်ရရကွာ။မှန်ပါပါ။သိချပါရဲ့ဒီကရမ။အတ္တဆရာလည်းသိကောင်းပါပြီ။မသိလို့သာကြွလို့ရှာမသိလို့သာဘာများလောက်ရပါမလို့ဆိုပြီးကာလအတုပါရေလိုက်ပို့နေရတာကုသိုလ်ရတယ်ဆိုတော့နဲ့နိဗ္ဗာန်ရတယ်ဆိုတော့နဲ့အတုပါလိုက်ပို့ရတော့မလားအောင်းမိနေတယ်ဥက္ကမောင်ကြီးတော်ပါပါခင်ဗျာအလူတန်းတွေဖိတ်တာလိုက်ပြီးကာလအေးသူတို့အမျှဝေကိုယ်ကကုသိုလ်ရတာပေါ့အဲ့ဒါလည်းနိဗ္ဗာန်ရတာလိုက်နေရမလားအောင်းမိတယ်ကုတော့မဟုတ်ပါလားမဟုတ်ပါဘူးခင်ဗျာဘာရတော့ငါတင်နာမကသစ္စာပြရားနာပါနဲ့နံပါကမိမိခန္ဓာလည်းမလုံးဘူးမှာနှလုံးနဲ့ပန်သွားဖို့ဒီနှစ်ခုရှိလေရှိရင်ပြန်ကွာသာကပါရမီညာနိဗ္ဗာန်ရတာပါပဲတရားဓမ္မတို့လေးလေးစားစားမှတ်စမ်းပါလို့ပြောလိုက်တယ်ဘယ်လိုတောင်းပန်ထားရမိမိခန္ဓာဘယ်တော်တော်လုံးဝမတွေ့ဘူးတဲ့ဒီနှစ်ခုနဲ့နိဗ္ဗာန်ရောက်ပါလေဒီနှစ်ခုနဲ့သောတာပန်တရာဂာနာဂံယန္တာဖြစ်နိုင်ပါတယ်လို့ပေတကောပရိသပါဠိတော်သေသေးချာချာဟောထားတဲ့ဥစ္စာကိုပဲတူတူနဲ့ရောက်နိုင်ရဲ့သားနဲ့တွတ်တွလမ်းမသိလို့ကြွေသွားနေတာတွေဟာကဥက္ကမောအတော်မောနေပြီမောတော့ပါဘူးမဆိုးလိုက်ဘူးလားမဆိုးပါဘူးတူတူရောက်နိုင်ပါရဲ့သားနဲ့ဟိုကြွေပြီးကြွေသွားနေရတာကြာကြဘူးလားကြာပါဘူးဒါဖြင့်ဒကာဓမ္မတို့ဒီကြာမှုကိုဇတ်သိမ့်ပြီးကာလဖြတ်တခါရရောက်မှုကိုဝိယူဆိုင်လိုက်လို့ရှင်ဘယ်နှစ်ခုသာဝိယူဆိုင်ရမှာလဲနှစ်ခုရပါဘူး
တင်းနံပါတ်ကဘာပါလိမ့်သစ္စာတရားသစ္စာတရားနဲ့နံပါတ်ကမိမိဣဇ္ဇဒခန္ဓာမှာနှလုံးသားမှာမှုရှိပြီးရောกว่าဆိုတော့အမတန်ဖို့တန်နေပြီဥပါယေကြည်ကြည်နဲ့နဲ့သဘောကျအဲ့ဒါပေတောပရိသပါဠိတော်ဖြစ်အနန္တဟောတယ်လို့သေချာမှတ်စမှာဖြစ်အနန္တဟောတာဖယားကထောက်ခံပေးတယ်လို့လည်းလင်းနေအောင်တခါလေးယူထားလိုက်တော့မှန်ပါပါကဲဥက္ကမမလွယ်လားကဲလွယ်ပါပါခင်ဗျာ။ကာယဂရမတို့အကျေပဲပြောတော့မှာနော်။ဒီဟာလေးတော့ဖြင့်ဩဒီနိဗ္ဗာန်လိုချင်လို့ရှိရင်ဒီနှစ်ခုကြိုးစားရုံပါပဲလားဆိုတာလေးတော့ဘုရားတွေဘက်ကကိုရှင်းရှင်းနဲ့မှတ်မိပါလား။တဏ္ဍမကဘာလို့ ਆ ။တဏ္ဍမကဘာသာမလို့မှန်ရမှာ။အဲမိမိဣဇ္ဇဒခန္ဓာမှာနှလုံးသားမှန်ရမှာ။မိမိခန္ဓာမှာနော်။မိမိဣဇ္ဇဒခန္ဓာမှာနှလုံးသားမှန်ရမယ်။ဒီလိုဆိုလို့ရှိရင်တောကပါရမီဉာဏ်နဲ့နိဗ္ဗာန်ရောက်ကြပဲကွာသိကြပါလားသိကြပါပါဘုရားသိဗုဒ္ဓံတော်ဘောလာတရားဓမ္မတို့အမနာဗုဒ္ဓံဒါရင်းများဖြောက်ပြလို့ရှိရင်ဖြင့်ခင်ဗျားတို့အိမ်မှာရှိတဲ့ရွှေရုံးတွေစိန်လုံးပြောက်တာဘာမှကိစ္စမရှိဘူးမှန်ပါဗျာငွေဉာဏ်ပေါ်မရှိဘူးမှန်ပါဗျာနေရာပြောက်သွားလို့ရှိရင်တော့ဖြင့်ခင်ဗျားတို့သံဃာခရီးမှာပဲဥပွဲနာဘွဲသေဘွဲအပယ်ငရဲတွေဟာငါဟာကြီးတာမှတ်ပြီတော့ဒါနှစ်ခုပြောက်သွားရင်ဒါနှစ်ခုပြောက်သွားရင်ဒီနှစ်ခုပြောက်သွားလို့ဒီဖတ်မှုလေးပြောက်သွားပြီဒီနှစ်ခုအတိုင်းခင်ဗျားတို့လုံးမှုလေးချွေးညက်ရှိမယ်ရှင်ဖြင့်အင်းငယ်ရွှေရုံးငွေရရတရားပါရအလုံးစုံကုန်ပြီတော့ငါဘာနှမျောစရာမရှိဘူးဒီဟာကအလုံးစုံချမ်းသာကြီးရမယ်ဥစ္စာပြောက်သွားတယ်မှန်ပါဗျာတပည့်ကြားလားချမ်းသာအစစ်ရမှာကိုဥက္ကမပျောက်သွားတယ်မှန်ပါဗျာဒီနှစ်ခုပြောက်သွားရင်လေမှန်ပါဗျာအဲဒီဓမ္မတွေဒီနှစ်ခုပြောက်ရဲပါမယ်ဒီပြောရဲပြောစမှာခင်ဗျားတို့ဘာလို့ကဲသစ္စာတရားနာဒီလိုလုံးဝပါတယ်အေးဒါတော့မပြောက်စင်းနဲ့နော်ဒါတော့ပြောက်လို့ရှိရင်ဖြင့်ဓမ္မတို့အပယ်လေးပါးတွေကလည်းငါပြည့်စုံပြရတော့မယ်ပူဇော်နာကြသေးကြရရောဘုပ္ပစီအကုန်ပြရတော့မယ်ဆိုရှင်မျိုးစုံကိုဟာအကုန်ဖြစ်မှာရှင်မျိုးစုံကိုဟာပြောက်ကိုဟာအကုန်ပြရမယ်ဆိုတော့ဘာပြောက်သွားလို့တော့ဆိုတော့အိုးနိဗ္ဗာန်ရောက်တရားဒုက္ခသိမ်းတဲ့တရားပြောက်သွားလို့ဒုက္ခထဲမှာပဲပင်လယ်ဝေးနေရခဲ့ရတယ်။ဆိုရမဆိုရ။ဒါဖြင့်နေရာလေးဖြင့်ဥစ္စာရင်တို့ဖြောက်ပြီးတော်ပါမလား။ဃာရမတို့အရေးကြီးတာကိုတော့မဖြောက်နဲ့နော်။ပါလေးပြောက်သွားတာအရေးမကြီးပါဘူး။သမီးလေးပြောက်သွားတာအရေးမကြီးတော့ဘောင်ဘောင်မြတ်စွာဘုရားပြောက်ဘူးလားပြီ။ခွဲဘူးလားပြီ။တေးဘူးလားပြီ။ဆိုတာဥက္ကမောင်သားရေရိုးနေတဲ့လမ်းတွေပါ။မရိုးသေးဘူးလား။ဒီဟာကတော့ခုမှတွေ့ပြီးကုမတေဘေကလည်းကျုပ်ပြမမှမှုခဲ့ဘူးဆိုလို့ရှိရင်ဖြင့်ဒကာရမတို့ကိုယ်ပိုင်ပြည့်စည်ဖြစ်ရမှာတွေကဒုက္ခကြီးပဲအဲ့ဒါဆိုရင်တော့ခင်ဗျားတို့ရွှေရုံးကိုယ်တို့စိန်လုံးများတို့ပြီးပြောက်တာရင်းမရှိပါဘူးဒီနှစ်ခုပြောက်သွားလို့ရှိရင်ဖြင့်ကိုကျိုးအကြီးကျယ်နေပါလို့သုံးပြချက်ခြားစမ်းပါဘာပါလိမ့်ဒီနှစ်ခုကသစ္စာတရားပါဘူးသစ္စာတရားပါမလုံးပဲမှာပေါ့ဒီနှစ်ခုမှန်လိုက်လို့ရှိရင်နိဗ္ဗာန်ရောက်တယ်တောက်ကပါရမီဉာဏ်ပြည့်ပြီနိဗ္ဗာန်ရောက်တယ်ဆိုတော့ဘာပါရမီမှမလိုတော့ဘူးကွာဒါနှစ်ခုလုံးလိုက်ုံပဲဟုတ်ပါဘူးဘုရားရှင်းတတ်ပလားရှင်းတတ်ပါဗျာအားလုံးကဓမ္မတွေတော့လေးနဲ့ပြောနေတာအဖို့တန်လွန်းလို့မှတ်လိုက်ချင်ပါဟုတ်ပါဘူးအဖို့တန်လွန်းတော့ဘုရားမြတ်စွာဘုရားကဒီလိုနှစ်ခုသာတွေ့ပြီဒီနှစ်ခုရှိဘူးပြီဒီကလာဒီနှစ်ခုတန်လုံးလို့ပါတော့မှဆိုဆရာတကာဥက္ကမောင်နဲ့ဘုန်းကြီးနဲ့တွေ့ဆရာမရှိတော့ပါဘူးဟုတ်ပါရှိသေးရဲ့လားရှိပါဘူးသူလည်းဒုက္ခကတိဉ္ဉေဘုပ္ပကဟောရပုဂ္ဂိုလ်လည်းဒုက္ခကတိဉ္ဉေအနာရပုဂ္ဂိုလ်လည်းဒုက္ခကတိဉ္ဉေဘာဘူးမှမရှိတော့ဘူးရှိရမြင်ရသေးရဲ့လားမမြင်ပါဘူးအဲ့ဒါကိုဒီရွှေရုံးငွေရုံးမကပျောက်ခဲ့တဲ့ဘဝကရခဲ့တဲ့ဘဝကမရှိတော့ဘူးအမတ္တမချွတ်တော့မှာတန်ခရာထဲမှာပေးရာကုသေရာကုခန္ဓာကြီးဖြစ်နေဟုတ်ပါဘူးအဲငရေရီရတကုငရေကြီးဖြစ်နေဘယ်အပြင်ငံမြောက်ခုခုလို့ရှိရလားမရှိပါဘူးအဲ့လိုဆင်းရဲတွေအနန္တတွေ့ခဲ့ကြုံခဲ့ဆုံခဲ့ရတဲ့အဖြစ်ဟာဘာပြောက်သွားလို့တုံးလို့ဆိုတော့အခုတာကပါရမီဉာဏ်ဖြစ်ချင်းအကြောင်းနှစ်ပါးပြောက်သွားလို့မှတ်လိုက်စမ်းပါမှန်ပါဗျာဒီအကြောင်းနှစ်ပါးကဘာပါလဲသစ္စာတရားတရားနာဘူးမိမိခန္ဓာအလုံးနဲ့ပါဘူးဖန်မနာဘဲနဲ့နှလုံးနဲ့မှန်ဖို့ရဥက္ကမောင်ဘယ်နည်းနဲ့မှမဖြစ်ဘူးမဖြစ်ပါဘူးဗျာတဘောကြ။ကဲဒါဒီပေရောပရိသရှင်အနန္ဒာကပဲဥပမာပြလိုက်တော့သိကောင်းဘယ်လိုများကောင်းလို့ဆိုသစ္စာတရားကို
ဥမာတရားဓမ္မတွေခန္ဓာကိုယ်ကြီးဟာခဏခဏဖြစ်ပြနေတယ်ဖြစ်ပြနေတယ်ဖြစ်ပြနေတယ်အဲ့ဒါဒုက္ခသစ္စာတွေပဲဒုက္ခသစ္စာတွေပဲပြောင်းလာတယ်ဒုက္ခသစ္စာအောက်ကဘူးလာတယ်ဒုက္ခသစ္စာခဏခဏပြောင်းလာတယ်ဒုက္ခသစ္စာဘဝချုပ်နေယုံနေတွေဖုံးရဖြစ်ရတယ်ဒုက္ခသစ္စာဆောင်းရငဲ့ရတာတွေလဲဒုက္ခသစ္စာပဲဆိုတော့အခုခန္ဓာကိုယ်ကြီးကဒုက္ခသစ္စာဆိုတဲ့ဥစ္စာဘုရားဟောနေနော်ဟောနေတော့ဒကာဓမ္မတွေမှာဩဘုရားဟောနေတယ်ခန္ဓာကိုယ်ကြီးကဖြစ်ဒုက္ခသစ္စာတဲ့ဒုက္ခသစ္စာတဲ့ဒုက္ခသစ္စာတဲ့ဆိုတော့သီလုံးကြီးတော့ရောက်သွားညာတော့ဗရိညာသီလုံးကြီးရောက်သွားညာတော့ဗရိညာသီလုံးကြီးရောက်နေတော့ဒီသိနေတဲ့အချိန်မှာပဲဒဂရတ္တကိုမြတ်ရွှေတို့ကိလေသာရှိသေးလားဒီမရှိပါဘူး။ဟောဒါဖြင့်ကိလေသာမရှိတော့ဘူး။ဒီချိန်နဲ့ကိလေသာမရှိတော့ဘူးတဲ့ဘာလို့လဲဆိုတော့ဩော်ဒါဒုက္ခသစ္စာဒါဒုက္ခသစ္စာလို့ကြားနေရတဲ့တော့ဩတို့သိရတယ်ဒါရရဒုက္ခခန္ဓာကိုယ်ကြီးကဒုက္ခအခုပေါ်လာတဲ့ဆေးကဒုက္ခသစ္စာပြည့်သွားတဲ့ဒုက္ခသစ္စာကြောင်းရွှင်နေရတဲ့ဒုက္ခသစ္စာချုံယုံနေရတဲ့ဒုက္ခသစ္စာဖုံးပြနေရတဲ့ဒုက္ခသစ္စာဆောင်းရငဲ့ရတာကောဒုက္ခသစ္စာအခုဒုက္ခသစ္စာတွေဟိုဟုတ်လိုက်တာဟုတ်လိုက်တာဒုက္ခသစ္စာတွေလို့ဒီတရားဒုက္ခသစ္စာတရားနားနေရတာဟုတ်ကဲ့နားနေတာဟုတ်မှောင်တဏ္ဍာမရီနားတဲ့အချိန်မှာကိလေသာရှားဝင်သေးရလားမဝင်ပါဘူး။အော်ဒါဖြင့်ငဃာဓမ္မတို့ဘုရားသခင်ကိုယ်တော်ကြီးကဥပမာချင်းလာသူတစ်တုံးတစ်ခုမေးကြတော့မှဆိုအထဲမှာအစေးတွေရေတွေချောက်နေတဲ့တစ်တုံးကိုမိတင်လျှော့မယ်ဆိုလို့ရှိရင်ဥက္ကမောင်လွယ်မှာပဲလွယ်ပါပါဗျာအစေးရေရေဝင်နေတော့မလွယ်ပါဘူးဒီမှာလေတဲ့သစ္စာတရားနာနေတဲ့ခိုက်တံမှာဒကာဓမ္မတွေကကိလေသာအစေးတွေချောက်နေတယ်ဟုတ်ပါဘူးအဲ့ဒီအချိန်မှာဒီအစ္ဆဒ္ဒကိုဒကာရဲအော်ဟောတဲ့တဲ့ခန္ဓာကိုယ်ကြီးကဖြစ်နေပါကလားလို့ဆိုတဲ့နှလုံးသားမှန်လိုက်လို့ရှင်တခါတည်းနဲ့ဒီပွဲတဲ့သောတာပန်ကြီးသွားတာဟုတ်ပါဘူးဘာတော့ကိလေသာ6နေတော့မမင်းနဲ့ရှုပ်လိုက်တာမှန်ပါဗျာတော်ကြရပါလားကိလေသာ6နေတော့မမင်းနဲ့ရှုပ်လိုက်တော့ဒီခန္ဓာကြီးဟာတခါလေဒုက္ခခန္ဓာကြီးဟာတခါလေဒကာဓမ္မတို့သတ်သိမ့်သွားနိုင်တယ်ဆိုတဲ့ဥစ္စာသေးသေးချာချာမှတ်ပါမှန်ပါဒါကဖျားပေးတဲ့ဥပမာမှန်ပါဒကာဓမ္မတို့ဒီလိုသစ္စာတရားနဲ့နားနေတဲ့ခိုက်တံဗာရင်များ6ခန်းနေတယ်ဆိုတာသတိထားလိုက်စို့ကိလေသာဟာဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်တတုံးကြီးဟာအစိုးမရှိတဲ့အေးမရှိအစေးမရှိဆိုတော့6ခန်းနေတဲ့တတုံးကြီးဖြစ်တဲ့အခါမှာနှလုံးသားမှန်မှန်နဲ့ဒါရီဟာအဟုတ်ကိုဒုက္ခသစ္စာတွေပဲဖြစ်ဒုက္ခပြည့်ဒုက္ခတွေပဲလို့ဥက္ကမနှလုံးသွင်းကြည့်လိုက်ရှာပါရတယ်မညာနဲ့ပေါ့ဗျာမှန်ပါဘူးတခါတော့ဒီခန္ဓာကိုယ်ကြီးတွေခိရိတာအစေး6တဲ့အချိန်မှာမိရှို့လိုက်တဲ့အခါကျတော့မလုံးမခံနိုင်လေရလားမခံနိုင်ပါဘူးဒါပြန်မညာနဲ့တခါတဲ့ခန္ဓာကိုယ်ကြီးကိုဒုက္ခတစ္ဆာခန္ဓာကိုယ်ကြီးမိရှုပ်ပြလိုက်တဲ့အခါကျတော့ရှင်ခန္ဓာကိုယ်ပျောက်ပြီးကလာနိဗ္ဗာန်ပေါ်ပေါက်လာတဲ့မဉ္ဇဏအစ်စ်ဖြစ်လာတာပဲကွာ။ဒါဖြင့်သစ္စာတရားနာအောင်ဆိုတာကကိလေသာအစေးချောင်းလုတ်တာ။ဟုတ်ပါဘူး။အစ္စဒ္ဒကိုနှလုံးသွင်းမအောင်လုတ်လိုက်ဆိုတာကမိရှုပ်ပြလိုက်တာ။ဟုတ်ပါဘူး။ဘုက္ကမောဘလို့ဘုဒ္ဓံ။တပါပါဘုရား။အမတန်ဘုဒ္ဓံသွားတဲ့ဓမ္မတို့ညာနေနဲ့ကြက်ကြက်စဉ်းစားကြစမ်းပါသစ္စာတရားနာမှုနှလုံးသွင်းမှန်မှုနဲ့ပဲကိစ္စပြီးတယ်ဆိုတော့သစ္စာတရားကိုသေးသေးချာချာနားနေရတော့ခန္ဓာကိုယ်ထဲမှာตายရတဲ့ကိလေသာအစေးတွေဟာဥက္ကမောင်တို့တက္ကသစ်တို့ရှိကြသေးရဲ့လားမရှိပါဘူးဗျာသိကြရနော်မရှိပါဘူးဒါဖြင့်ဒီခန္ဓာကိုယ်ကြီးမှာကိလေသာအစေး6ခန်းနေတယ်လို့မဆိုရဘူးလားမဆိုပါဘူးဗျာအဲ့ဒီအချိန်မှာကိုဥဝါတို့ဥက္ကမောင်တို့ကနှလုံးသွင်းမှန်မှန်နဲ့ဖြစ်ဒုက္ခပြေဒုက္ခအစ်စ်ဘယ်ဘာမှမရောဘူးလို့လုတ်ပြန်ချမှတ်လားဘာလဲဒီကံတားကြီးကမပြောက်ပြေဘူးလားပြောက်ပါဗျာပြောက်သွားတာဆာတဲ့ကိလေသာအစေးလျှောက်တုံးကိုညံမင်းနဲ့ရှို့လိုက်တာနဲ့ပျောက်ထွက်သွားတာတဲ့ခန္ဓာပျောက်တော့နိဗ္ဗာန်ကိုဗျာခန္ဓာပျောက်တော့နိဗ္ဗာန်ပါဗျာဩဒကာဓမ္မတို့တဲ့ဖုတ္တမှာလားတမ္မာပါဗျာအေမတံဖုတ္တနဲ့တာနှလုံးနဲ့နဲ့ကိစ္စပြီးတဲ့တရားပေရဂောဝိရဒပါဠိတော်ဥက္ကမောင်းနာပါအမှန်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 လားတမ္မာပါဗျာဒီဥပမာပြလိုက်ပုံလေးလည်းဘလို့ရှင်းတော့ညံ့ပါပါဘုရားဓမ္မတွေဥပမာပြလိုက်တာလေသတိထားစမ်းပါသစ္စာတရားနာနေတော့ခမည်းတော်သန္တာဘာဒီများ6ခန်းကုန်ပြည့်ပါပါဘယ်လောဘဒေါသမောဟကိလေသာတွေဒီချိန်လာကုန်လာရဲ့လားမှန်ပါပါအဲ့ဒီအချိန်မှာတဲ့ခမည်းတော်ကခန္ဓာကိုယ်ဟောနေတော့ဘုရားကြီးဟောတော့ဟောနေတာပဲနောက်အဖြစ်ပြတယ်လည်းဟောမှာပဲအဲ့ဒီဟောတဲ့အခါမှာကိလေသာအစေး6ပြီးသစ္စာတရားနာနေတော့မှာဥက္ကမောင်ကြီးခန္ဓာကိုယ်ထဲမှာမဉ္ဇဏ်နဲ့ကြောက်ကြံနေတာရှိရလို့ရှင်ဖြစ်တဲ့တွေမြင်ပြီးဖြစ်တဲ့တွေဆုံးသွားတာမှန်ပါပါက
ခဏကတော့ဘုံကဖြစ်ပြရှိတာဘုရားအဲ့ဒီဖြစ်ပြတွေဆုံးသွားတာဘယ်နှကြောင့်ဆုံးသွားပါလိမ့်မယ်ဆိုလို့ဥကိလေသာအစိမ့်ချက်နေတဲ့ခန္ဓာကြီးကိုမမင်းနဲ့ရှုပ်ပြလိုက်လို့ခန္ဓာဆုံးသွားတာကွာခန္ဓာဆုံးတာဘာခေါ်ကြနိဗ္ဗာန်ခန္ဓာဆုံးတာနိဗ္ဗာန်ဆိုတာသိကြလားသိပါပါခန္ဓာကဘာသစ္စာတုံးလဲဘုရားအိုးဒုက္ခသစ္စာမရှိတော့ပါဘူးဆိုတဲ့ကောကဒုက္ခငြိမ်းသွားတာပေါ့မှန်ပါပါဒုက္ခငြိမ်းတာဘာခေါ်ကြနိဗ္ဗာန်အော်ဒါကြောင့်ဒီနှလုံးနဲ့ကိစ္စပြီးတယ်ဆိုတာလေးလေးနက်နက်တရားဓမ္မတွေအော်ဖြစ်လို့ဖြစ်သိပ်ပါပဲတကောသိလေဖို့တမ္မာတယ်ဟုတ်လေဟုတ်ပါပဲတယ်လို့သိပြီးချာချာဆုံးဖြတ်ချက်ချာမှာဟုတ်ပါဘူး။အဲဒီဓမ္မတို့သိပြောတဲ့တရားဆိုတော့ပေါ်လားပေါ်ပါဗျာ။ဒါကြင်ဆရာဘုန်းကြီးကပြောခဲ့ဓမ္မတွေခင်ဗျားတွေအိမ်မရှိတဲ့ရွှေရင်ဟိုရေစိမ့်နေမြတ်တွေဟာကိုယ်ကမဆန်းတဲ့ဒီကဆန်းပြောက်ရမှာပဲမိလောင်လည်းပြောက်ရမှာကိုသေးသွားလည်းကိုယ့်ရဲ့ထဲမှာဘာလို့ပြောက်ရမှာလဲဒါတွေပြောက်တာကိုနှမျောစရာမရှိပါဘူးဒီခုပြောခဲ့တယ်ဒုက္ခကတိငိမ့်တဲ့တရားလုံနီးကိုင်းနီးဒါပြောက်သွားမှာသိဆိုရင်ရတယ်ဒီခုပြောက်သွားမှာဆိုရင်ရဒီခုပြောက်သွားလို့ရှိရင်ဖြင့်ဒုက္ခဟူသည်ကိုယ်ဟာကြီးဖြစ်ရမယ်မှန်ပါပါအသေးခန္ဓာဟူသည်ကိုယ်ပြည့်စုံကြီးဖြစ်ရမယ်အပယ်လေးပါးဟူသည်ကိုယ်ဟာကြီးဟိုနဲ့နာလွန်လာတယ်မှန်ပါပါဒါဘာပြောက်သွားလို့တုံးဆိုတော့ခုနကတာကပါရမီဉာဏ်ရမယ်နီးနီးပြောက်သွားလို့မှန်ပါပါကဲနီးနီးနီးပြန်ပြောပါဦးမိမှဆိုရင်ဟုတ်ပါပါဘာသိသိခန္ဓာကိုယ်ဟာပါပါအဲမိမိခန္ဓာကိုယ်အစ္ဆဒခန္ဓာမှာနှလုံးနဲ့မှန်မှုဒီနှခုပြောက်လို့ဤနှစ်ခုသာခမည်းတော်မှတ်မိမယ်ဆိုရင်ဘယ်အချိန်မဆိုးသစ္စာတရားလေးလဲခန္ဓာကိုယ်ထဲမှာဥမာရကောတာရှိတဲ့ပုဂ္ဂိုလ်ရကောတာဖွင့်နာနေတယ်နာပြီခန္ဓာကိုယ်ထဲနှလုံးနဲ့မှောင်လို့အော်ဟုတ်သားပဲဒုက္ခသစ္စာတွေပဲလို့နှလုံးသွင်းချလိုက်စမ်းပါဦးခမောင်ရနာလဲနာနာတော့ကိလေသာရှိကဘယ်နဲ့နေတော့ဆောက်ပါပါဗျာဟာခန္ဓာရင်ကိလေသာရှိချောင်းနေတော့ဟိုဒကာဓမ္မတို့ဒီခန္ဓာကြီးကဒုက္ခသစ္စာကြီးကိုညံမင်းနဲ့ဒကာဓမ္မရဖြစ်ပြဖဲဒုက္ခသစ္စာအစ်စ်ပဲဆိုပြီးညံမင်းနဲ့ရှုပ်လိုက်တော့ဖြတ်ဆိုခန္ဓာပြောက်သွားပါဘာမှမပြောက်ဘူးလားပြောက်ပါဘူးအဲ့ဒါအစေးချောင်းနေတော့မီးရှို့လိုက်တာကိုဗျဘာမှမအဲ့ဒါဒီခန္ဓာပြောက်တာပါခေါ်ကြမလို့မပြောက်ပါဘူးအဲခန္ဓာချုပ်ငြိမ်းရုပ်သိမ်းတာပါခေါ်ကြမပြောက်ပါဘူးအဲနေရာကြိုက်တာဒါကဓမ္မတို့သိဗ္ဗံကိုတခါတည်းမိမိအားထုတ်ရင်မှတန်တယ်ခန္ဓာကြီးရှိရင်ပြောက်သွားပြီးကလားနိဗ္ဗာန်ကိုအားထုတ်နေတဲ့ပုဂ္ဂိုလ်ညာနဲ့ခါရဲသွားပြီးကလားရှိကကံ့လန့်ကြီးနေတဲ့ဒုက္ခသစ္စာပြောက်ပြီးကလားနောက်ကချောတဲ့ဖြစ်တဲ့နိဗ္ဗာန်ကြီးဘွားနဲ့ပေါ်လာတာမှန်ပါပါရှိကကံ့လန့်နေတဲ့ဒုက္ခသစ္စာဘာဖြစ်သွားလဲအဲနောက်ကအမှန်တမ်းကျတော့အကြဆုံးဖြစ်တဲ့ချမ်းသာစေကြီးပေါ်မလာဘူးအရင်တော့ရှိကဒုက္ခသစ္စာကံ့လန့်လို့နေတာရိပ်မိဗလားအဲ့ဒီကံလန်ကြီးကိုခေါင်းကမမင်းနဲ့ရှုပ်လိုက်တော့ဥက္ကမောင်ဘာပေါ်လာမိဗပါဘုရားဩဒါပြည့်နိရောဓပေါ်လာမှန်ပါပါနိရောဓဆိုတာခန္ဓာနိရောဓနိဗ္ဗာန်နာမှန်ပါပါခန္ဓာနိရောဓဖြစ်တဲ့နိဗ္ဗာန်ပေါ်လာခန္ဓာဘယ်နဲ့ကြောင့်ချုပ်ငြိမ်းသွားပါလိမ့်မလို့ဆိုတော့အစေးချောင်းနေတဲ့ဒုံကြီးမမင်းနဲ့ရှုပ်လိုက်တာကွမှန်ပါဘယ်လိုဟုတ်ကြအစေးချောင်းကမင်းနဲ့ရှုပ်အစေးရေတုန်းကချောင်းနေတုန်းမေးတော့သစ္စာတရားနာပါဘုရားသစ္စာတရားနာခြင်းမှာသူကအစေးချောင်းသစ္စာတရားနာရဲမှာကိလေသာအစေ1900ကိလေသာအစေတွေအစည်းတွေဒကာဓမ္မတို့ဘာမှဖြစ်ဘူးနာတုံးကလည်းကသဘောကျအဲ့ဒီအချိန်မှာဒကာရဲခန္ဓာထဲမှာဖြစ်ဒုက္ခပြက်ဒုက္ခကိုပိုင်မိုင်နေနေဒကာရဲနှောင်းသွင်းအစ္ဆကထဲမှာနှောင်းသွင်းတာမှောင်တွတ်ချလိုက်တွတ်ချလိုက်လို့ရှိရင်ဒကာရဲကိစ္စပြီးသွားတာဒကာရဲနိဗ္ဗာန်ရောက်တယ်ဆိုတော့အစေလျှောက်တုံးမှန်မင်းနဲ့ရှုပ်လိုက်လို့ခန္ဓာပြောက်တကွာခန္ဓာပြောက်တော့ခန္ဓာဆိုတော့ဘာသစ္စာအဲဒုက္ခသစ္စာပြောက်သွားတာဒုက္ခသစ္စာပြောက်သွားတော့ဒကာဓမ္မတို့ကိုယ်တဏ္ဏမှာအော်ဒုက္ခမရှိဘူးဆိုတာကိုယ်တိုင်မသိရဘူးလားကိုယ်တိုင်ဆိုတာကခွင့်နဲ့မဉဏ်ဖွဉဏ်နဲ့သိတာကိုဆိုတာဥက္ကမောင်ရပါပါဗျာရိမ့်မိဗလားဒါပြန်အစေးချောက်တုံးမှာမီးရှို့တဲ့ဥပမာနဲ့ဘုရားကရှင်အနန္ဒာကသေးသေးချာချာဟောတဲ့တွေ့ဒကာဓမ္မတို့ရွှေတုံးငွေတို့စိတ်တုံးများတို့ကြောက်ထုတ်ကြောက်တာရေးမချင်ဘူးဒီဒီတစ်ခုပြောက်သွားမှာသိဆိုရင်တောကပါရမီနဲ့နိဗ္ဗာန်ရောက်ခြင်းလို့ရှိရင်နိဗ္ဗာန်မျိုးရှိတော့မမျိုးပါဘူးစိတ်ကပါပါလေစိတ်ကပါပါနှစ်ကစိတ်ကပါပါဘာလို့လဲပါဘူးသစ္စာတရားနာတော့ခန္ဓာကိုယ်လည်းဘာဖြစ်နေလဲကိလေသာကိလေသာအစိမ့်ရှောက်နေတယ်
နောက်နှလုံးသွင်းမှန်လိုက်တော့ဘာဖြစ်သွားလဲအဲနှလုံးသွင်းဆိုတာဥစ္စာမနဲ့ယောနိသမေကံနဲ့နှလုံးသွင်းမှန်လိုက်တော့ခန္ဓာကိုယ်ကြီးပျောက်ဖြစ်သွားပျောက်သွားတာကအသေးချောက်နေတော့မင်းမင်းနဲ့ရှိလိုက်လို့ပျောက်သွားတယ်ပျောက်သွားတာဒီခန္ဓာပျောက်တာဘာခေါ်ကြအောင်အဲခန္ဓာဘာသစ္စာဒုက္ခသစ္စာအိုးဒုက္ခသစ္စာကြီးမလို့ရှင်တို့ချုပ်သွားပါဦးခင်မောင်ရနိဗ္ဗာန်ကြီးရတခါတည်းသူကလန့်ကြီးရှိနေတော့นครนิพพานมันเนี่ยล่ะครับอกุเราช่อๆหมอๆจิตอุษาเห็นโนพอมะล่ะครับอ๋อถ้าဖြင့်นิพพานยกผู้เตียตองกะกล้วยตัวยอกกะกล้วยตัวนี่โดยရှင်ဖြင့်อะหยอมเน่ปีติกาละขยิปั้นปีอมอกะไส้เสียရှိดิดีนนี้เนี่ยหลอตากะบาลีญามาดีนนี้เนี่ยชูซะไล่โดยရှင်อ่ะอ мян ซုံးยอกနိုင်เลยสรอกอ๋ออ мян ทุกข์ตึงน่ะดีนกุอี้จี้บาล่ะสรยะนี่พอล่ะพอล่ะอูล่ะတိုင်းဒကာရမတွေသိပြောဗလားလို့မေးလိုက်သိပြောပြီတဲ့ဒီနှစ်ခုကိုဘိယူဆိုင်ရလိမ့်မယ်ဥက္ကမောင်ရမှန်ပါပါဘိယူဆိုင်ဆိုတာလဲခင်ဗျားတို့ဝင်လေးကြအလုပ်လားဗျာမှန်ပါပါအာသောင်းဝံသမွေးဝံရှေဝံမျိုးဝံတွေဆန်းရတာမှတော့သူတို့မစားရမှာဘူးရသူတို့မဝဲရမှာဘူးရအဲ့ဒါဟာမှမောပါသေးတယ်မှန်ပါပါဒီဟာကိုသစ္စာတရားနာပြီးကြလားခန္ဓာနှလုံးသွင်းပါမှုလုံနေတာကတော့ခொနည်းကဝင်နေထမ်းရတော့မောပါရဲ့လားမောပါဘူးအဲ့တော့မောတဲ့ဘက်ကိုဂယုမဆိုင်ဖဲနဲ့မမောတဲ့အလုပ်လုပ်ပြီးချမ်းသာယူလိုက်လို့ရှင်ဥက္ကမောမကောင်းလားဗျာမောပါဗျာသဘောပါကြခင်ဗျားတို့ကလောကချော်ချော်ပြီးကြလားသူများအတွက်ဟိုဟာတွေ့ရတွေ့ဆိုမောဆိုင်ခြင်းလို့တွေ့တာမောပါဗျာဓမ္မတွေကလောကကများလုံးတယ်ပါလေတော့မှန်ပါပါဟောပါလေစိတ်မချသမီးလေးစိတ်မချခင်မွန်းစိတ်မချအန်ရွှေဆွေမျိုးစိတ်မချအဲရောင်းကလုံနေတာလေစိတ်မချဆိုတော့အဲမောမဲ့ဘက်ကိုတခါတည်းအာယုံကရောက်ရောက်မတော်ဘူးလားမှန်ပါပါမောမဲ့ကအာယုံကရောက်သွားလေလေဒီကဟိုအာယုံတွေကမပြည့်စုံတာတွင်းမိလေလေဒီကအမိုးဆိုင်လေလေနေလို့မနေကြဘူးလားမှန်ပါပါအဲသူတို့ဘာမလဲလို့ရှိရင်ဖြင့်ဥရတော့အမိုးဆိုင်เสียမှန်ပါပါရှိသေးရလားမရှိပါဘူးဒါဖြင့်သူတို့ကြောင့်မောရတာလားတဲ့ကိုကသူတို့ပဲလှဲ့မိလို့မောရတာကိုကသူတို့ပဲလှဲ့မိလို့မောရတာဒါသူတို့နှိပ်စက်တာလားကိုကလှဲ့လွှဲတာလားကိုကလှဲ့လွှဲတာပါဗျာဒါဖြင့်သာဇုသမီးဇုဆွေဇုမျိုးဇုခင်မမဇိုးတွေခင်မကောင်ခမယောက်ျားဇိုးတွေကြောင့်ဒုက္ခရောက်ရတာလားကိုကလှဲ့လွှဲနေလို့လားကိုကလှဲ့လွှဲတာပါဗျာသဘောပါလားအဲ့တော့ဒကာဓမ္မတွေမလှဲ့နေတဲ့ဒီခါကျတော့ဘုရားကဘယ်လှည့်ရမယ်ဆိုတဲ့ကြည်စံသစ္စာတရားနာပြီးသစ္စာတခန္ဓာကိုနှလုံးသွင်းလှည့်လိုက်ဘယ်လိုလဲအဲသစ္စာတရားလည်းနာထားပြီဗျာသစ္စာတခန္ဓာကိုနှလုံးသွင်းလှည့်လိုက်လို့ရှင်ဒုက္ခတွေငြိမ်းတော့ဘူးလေအဲ့တော့လှည့်ခြင်းလည်းဒီဘက်လှည့်ပါလားချမ်းသာမယ်ပဲလှည့်လိုက်ပါလားဘာဖြစ်လို့ရှင်ရတဲ့ပဲလောဘချော်ပြီးလှည့်ခြင်းရတယ်အိုးဒီပြည့်တော်ကရှင်ရတာမျိုးလို့ဆိုခြင်းသေးလားခင်ဗျားတို့ကိုကလောကတရားများလွန်းတယ်။များတဲ့လောကကလည်းကိုယ်ချမ်းသာမဲ့လောကလာယဉ်ထုပြီးမြေရမဲ့လောကလာလို့မေ့ကျင်သေးတယ်။ယဉ်ထုပြီးမြေရမဲ့လောကပါဗျာ။အဲ့ဒါပြန်အချက်ကွဲကျင်တဲ့လောကပေါ့ဗျာ။ဟုတ်ပါဗျာ။ဘုရားကြီးသဘောကျဘူးလား။တော့ဆိုးနေပါလားဓမ္မတို့။မဆိုးပါဘူးလား။အဲ့ဒါလေးခင်ဗျားတို့မနဲ့ကြောင့်လုံးဆိုတော့ဘုရားကသစ္စာတရားနာပြီးအစ္ဆဒ္ဒခန္ဓာလှဲ့กว่าဆိုတော့အစ္ဆဒ္ဒခန္ဓာကဒကာဓမ္မတို့ဒုက္ခသစ္စာကြီးမမြင်ရပဲဘူးလားမြင်ရတာဒုက္ခသစ္စာကြီးမြင်တာဒုက္ခသစ္စာကြီးကိုမလို့ရှင်တော့ဘူးဆိုတော့မညာတခါတည်းမပေါ်ပဲဘူးလားလှဲ့လိုက်ရင်ပေါ်လာတာဒုက္ခသစ္စာမြင်လိုက်ရင်မညာစစ်စစ်ကြီးပေါ်လာပေါ်လာရင်ဒုက္ခသစ္စာကမလို့ရှင်တဲ့ပုဂ္ဂိုလ်တဏ္ဍာမှာကိန်းအောင်နေသေးလားချုပ်ပြောက်သွားသလားချုပ်ပြောက်သွားလို့ရှင်ဒုက္ခချုပ်ပြောက်သွားတော့မီးလောင်နေတဲ့ခန္ဓာကြီးပျောက်သွားတာအဲ့ဒါဒီမှာဟောမင်းငြိမ်သွားပြီဆိုတာမသိရဘူးလားသိရပါဘူး။ဒါရင်ရှားမှမရဘူးလားမရပါဘူး။အဲ့ဒါအလှဲ့တဲ့သွားမှန်ပါဘူး။သဘောကျ။မှန်ပါဘူး။ဘယ်လှဲ့တာခန္ဓာလှဲ့ပလိုက်တဲ့အတွက်အလှဲ့ကနေရာကျသွား။အခုတော့ခင်ဗျားတို့ကခွန်စင်တောင်းအရှိပဲအိမ်လှဲ့လိုက်နောက်ပိုင်းလှဲ့လိုက်ဟင်သာသမီများများကလေးအင်းရှေ့များတွေးလိုက်သေးတယ်ကိုမသိမနဲ့ပုံများတွေးလိုက်သေးတယ်သားရငငယ်သမီးရငငယ်နဲ့ကိုကအသက်ကြီးကြီးနဲ့ကိုကသေးတယ်မပါဘူးကြီးတာတပါနေတာသူကသဘောကျအဲ့ဒါလေးလျှောက်သွေးလေလေဒီမှာအလှဲ့လွဲနေတော့အဲတကသစ်တို့ကမြရှူတော့အမောဆိုင်ဆိုင်မှန်ပါဘူးမဆိုင်ဘူးလားခင်ဗျားတို့အသက်ရှူတဲ့ဥစ္စာကိုတခါတခါကြတော့အောင့်ပြီးထွက်လာတဲ့အံတန်ကဘာပါလားမပါဘူးလားရိုးရိုးရှူပါဗျာရိုးရိုးရှူစပါလိမ့်မိလား
ဘုရားရိုးရိုးမရှိဘူးခင်ဗျားတော့အောင်းပြီတွေးလားမကတွေးပူလားမကပူပြီးဒီနှာခေါင်းကထွက်တဲ့လေကြည့်လိုက်ရင်ကိုနှွေးလာတယ်ဘယ်နဲ့ကြောင့်နှွေးတာတုံးဆိုတော့ဥက္ကမောင်ရိပ်မိဗလားရိပ်မိပါလောင်လိုက်မကအတွမ်းမှာတခါတည်းကိရိသာမီးတွေဟုံးတော့ပြီးဒီကလာမှာတက်ကခါမှရှူလိုက်တဲ့အခါကျတော့မိဘွားတွေမပိုင်ကံကောင်းမယ်ခင်ဗျာရိပ်မိဗလားအတော်မဆိုးဘူးလားဘာနေတာဖြင့်ဒကာဓမ္မတွေဒီကဘယ်လိုလှည့်ရမလို့ဗျာမိမိခန္ဓာပဲလှည့်လိုက်စမ်းပါသဘောကျမိမိခန္ဓာပဲလှည့်လိုက်တော့သစ္စာတရားနာထားတဲ့ပုဂ္ဂိုလ်တော့ကိရိသာရှိက6ဥက္ကမောသစ္စာတရားနာထားတော့ကိရိသာရှိ6ဓမ္မနာရလို့ရှင်ကခင်ဗျားတို့စောစောလေးသစ္စာလေးနှလုံးသွင်းပြီးတော့မှရှုပလိုက်သဘောကျလားအဲသစ္စာတရားနာထားတော့ခန္ဓာကိုယ်ကြီးကဘာဖြစ်နေကြုံ။ကိရိသာရှိလျှောက်တယ်။အဲ့ဒီအချိန်မှာမဉဏ်နဲ့ခန္ဓာကိုယ်ကြီးကြည့်လိုက်ဆိုတော့မဉဏ်မနဲ့ကြည့်လိုက်တော့ဘာဖြစ်သွားမလဲ။လောက်ပါ။လောက်ပါ။ကြောင်းတော့မင်းကဒုက္ခသစ္စာပဲလို့ဆိုမဲ့ချိုက်တဲ့အခါကျတော့ခန္ဓာကိုယ်ကြီးပျောက်သွားမှာတော့။ပျောက်ထွက်သွားတာဒီကရုံမင်းမင်းနဲ့ရှို့လိုက်တဲ့ဒုက္ခသစ္စာကြီးပျောက်ထွက်သွား။မှန်ပါဗျာ။သဘောကျ။အဲ့တော့ဒုက္ခသစ္စာကြီးပျောက်ထွက်သွားတဲ့အခါကျလို့ရှိဖြင့်ဘုန်းကြီးဒကာဓမ္မတွေမှာတသံနေရာလုံးခန္ဓာကြီးကအသေးခန္ဓာကြီးအသေးဆက်နေတာကြီးဥက္ကမဘာဖြစ်သွားပြတ်သွားဒါပြန်အသေးလွတ်သွားတာဒါပြန်အသေးလွတ်သွားတာတာဝကဖြစ်သွားတာဘုရားကြီးတာဝကသောတာပန်ဂရဟံဖြစ်သွားတာအနာဂံယန္တာကြောင့်ဖြစ်နိုင်တဲ့သဘောရောက်သွားတာမသေးချဘူးလားအဲခန္ဓာတကာပြောက်သွားတယ်ဆိုရင်သောတာပန်ဖြစ်သေးရောလေးကလာပြောက်တော့ဥက္ကမကုံရောပေါ်ပြရန်တော့ရှင်းမလားဒါပြန်ဒကာရမတွေဤကလာဝေဒလာလို့မြဲလိုက်တဲ့နိဗ္ဗာန်နည်းရနဲ့ဘာဖြစ်လို့တုံးတော့မေးလို့ရှိရင်ဖြင့်တရားဓမ္မတို့အလှဲ့လွင်းနေလို့မှန်ပါဗျာအနာကလည်းလွယ်အလှဲ့ကတော့မှန်ပါဗျာအနာကလည်းသစ္စာတရားမနာမိမှန်ပါသဘောကျလားနှလုံးသွင်းကလည်းတရားဓမ္မတို့အစ္ဆတနှလုံးမသွင်းမိပြင်ဘက်ကိုတခါသားသမီးဆွေမျိုးညာတကဘက်ကိုသွားနှလုံးသွင်းမိမှန်ပါဗျာနှလုံးသွင်းကလည်းလွယ်မှန်ပါသဘောကျလားမှန်ပါဗျာတရားနာကလည်းလွယ်ပါဘူး။နှလုံးသွင်းကလည်းလွယ်ပါဘူး။အိုးအလွယ်စီလောက်တာပြဒီလောက်ကြံနေတာတော်တော်သေး။ဒီခန္ဓာလေးတွေတရားဝေခင်များတော့ဝါးဖြစ်ဖြစ်နဲ့တရားနာလေးလာနိုင်တာတော်တော်သေး။မှန်ပါဗျာ။နေမလာနိုင်ဖို့တောင်အချိန်မရှိတော့ဘူး။မှန်ပါဗျာ။ဘောက်တဲ့တော့မဲတဲ့အခါကျအလွယ်စီလောက်နေတော့သိခြင်းသို့သိမဲ့ဘက်ကကတ်ကတ်နေ။မှန်ပါဗျာ။မကတ်ဘူးလား။အဲအခုဒီလောက်အသားရည်လေးနဲ့တရားပွဲမှာအင်းတရားဓုလေးရကျန်လို့ဒါလေးနှစ်ခုအခုကြားပြန်တော့တော်ပဲတော်သေးရဲ့လို့ဥက္ကမောင်ဆိုရသေးတယ်မှန်ပါပါဗျာရှင်းမလားရှင်းပါပါဦးနှစ်မလို့ရှင်းမယ်ရွာရင်တယောက်တယောက်လက်တို့ပြီးဒီကလာအပူသေးပူသေးချင်းများညှိပြီးဆွေးနေပြီးမြေမြတ်ပြန်ကြခေါင်းချင်းများဆိုင်နေတယ်တပုံကြီးများအတော်ဆိုးရတာမဆိုးဘူးလားအတော်ဆိုးတဲ့တော်ဆိုးတဲ့ဒကာရမတို့အဲ့ဒါဣဇ္ဇတရမလဲဘူးသစ္စာလည်းနှလုံးသွင်းမှုမှန်ပါဗျာသစ္စာနှလုံးဣဇ္ဇတလည်းမလဲတော့တခါတည်းလောင်းနေလိုက်တဲ့ဖြစ်ခြင်းဟာဒကာရမတို့အနာရှိသေးရလားရှိပါပါဗျာပောက်တဲ့ဆဲလေးကအရာသာများပါသေးလားပါပါစားတဲ့ဓမင်းကမြူကြလိုက်တာသိလိုက်သေးရလားမသိပါဘူးဘယ်ရင်သိလိမ့်မလို့တလောက်ရှိအောင်ချိုးရနေတယ်ဆိုတော့ပေါ်ဗလားပေါ်ပါဘူးဥပါရည်ဓာတွေကတော့ရိုးနေပြီဆိုကြတယ်ရိုးပါဘူးရိုးပါပြီအမလေးဒကာရမတို့ဒါကဒီကရှိရာပြောင်းပါဦးမြတ်နော်ဘယ်တရားနာရမလဲနှလုံးသွင်းတဲ့ကဘယ်ဘက်လဲရမလဲမိမိခန္ဓာကိုယ်ရဲ့ဖြစ်ပြဘက်ကိုလှည့်ပေးကျင့်ပြဘက်ကိုလည်းပြလိုက်လို့ရှိရင်ဖြင့်သစ္စာတရားနာတော့ကကိလေသာအစေး6လို့မိရှုလို့ကောင်းတဲ့အထည်ဖြစ်ပါပြီ။သဘောကျလား။နောက်နှလုံးသွင်းမှန်တဲ့မင်းနဲ့ကြည့်လိုက်တဲ့အခါကျတော့တခါတည်းခန္ဓာကိုယ်ကြီးမလိုချင်တဲ့ညာရောက်ခြင်းကြောင့်မလိုချင်တဲ့မင်းနဲ့ညာလိုက်တဲ့အခါကျတော့မလိုချင်လို့ကိုပျောက်သွားတာ။သဘောကျ။မလိုချင်လို့ဘာဖြစ်လဲ။ပျောက်သွားတဲ့အခါကျတော့ပျောက်တာပါသစ္စာ။ပျောက်တာပါသစ္စာရော။ရောက်သွားတာကလေရောက်သွားတာကဒုက္ခသစ္စာပေါ့ကွာသဘောကျလူရှိတယ်မယ်ဒီတခါတည်းတုံကြီးမိရှို့လိုက်လို့ပျောက်သွားတာဒုက္ခသစ္စာအဲ့တော့ပျောက်သွားတော့ကိုအော်တို့ပါဖြင့်ဒုက္ခဟူသည်မရှိဘူးဆိုပြီးတခါလာအဲ့ဒီဒုက္ခမရှိတာကိုနောက်ကမဉဏ်ကမသိဘူးလားအဲ့ဒီအသိခံရတာကမှနေရတာသစ္စာရှင်းမလားအဲပြောက်သွားတာကတော့ဆိုရင်ဒုက္ခသစ္စာပဲ။နောက်အသိခံရတာကနိရောဓသစ္စာဆိုတော့ဒကာရမတို့ဒီကရှိပြန်ခင်ဗျားတို့ရွာ3ရက်3မျိုး3ပေါ့ဗျာ။အရေးရှိလက်တို့ပြီးပူဇော်ရှာပြောကြ။ဒီတော့ရေဥက္ကမောင်ကုန်းဖြုတ်။ချုပ်ထက်ဘူးလား။မချုပ်တော့လို့ရှိရင်ဩကိုကိုကိုမီးလောင်သေးခြင်းလို့
ဒီလိုပဲရမရ။တချို့တရားဓမ္မတွေကသာတဲ့တွေ့တော့သာမိလောက်မယ်။သမီးတဲ့တွေ့တော့မိမိလောက်။ကိုယ့်အတွက်ရှင်းရင်တော့ရေးတွေ့ပြန်တော့ကိုယ့်ကိုယ်ကိုကြီးသူများလောက်နဲ့မိကိုတရားဓမ္မတွေမလောက်တော့ဘူး။ကိုယ့်ကိုယ်ကိုလောက်နဲ့မိကြီးကျိုးဆက်တတ်တယ်ဆိုရင်ရောတပည့်ကြအဲ့ဒါနဘူးပေါ်လက်တဲ့ရင်ခင်ဗျားတို့ကကိုယ့်ကိုယ်မိရှုမဲ့ဇာခင်းတော့မလို့ဆိုတော့သိနေပြီခွန်ကြီးတို့ကနဘူးပေါ်လက်တဲ့ရင်ဘာလို့မလို့ထင်နှုန်းခင်ကိုယ့်ကိုယ်မိရှုရှင်းမှဖြစ်ရလေခင်ဗျားတို့သူ့ဘာသာမျိုးလားဗျဟုတ်လားသူ့ဘာသာဆိုလို့ရှိရင်ကဒုညာမိရှုပါရင်းပြီဗလားအမဂမတရားဓမ္မတွေသိုးရတယ်ဆိုတော့တော့အတို့မျိုးကဟေးနိဗ္ဗာန်ရောက်တဲ့မျိုးသူ့ဘာသာမျိုးမဟုတ်ဘူးကွာတခါလဲဆိုရင်နဘူးပေါ်လက်တဲ့ကိုယ့်ကိုယ်မိရှုတယ်လို့မလုံးနဲ့ရိပ်မိဗလားဒါနာအောင်ပြောတာလားအမှန်ပြောတာလားအမှန်ပါပါဘုရားအဲနဘုရားလက်တင်လို့ရှိရင်ဒီကရှိကိုမျိုးကိုပြန်ပြီးတကလားငဲ့ပါအောင်အမှန်ပါပါတို့ကဘုရားမျိုးกว่าတပည့်ကြဟလားသူ့အရာမျိုးမဟုတ်ဘူးกว่าလောက်ပါတရားဓမ္မတို့ရဲတင်နဲ့မလို့ရဲဘူးလားအဲ့ဒါခင်ဗျားတို့ကဖော်များရှာလိုက်သေးတယ်ဩကလေးတွေအိတ်လိုက်ကြတာဘာမှမတွေးသက်ရှာဘူးသူ့ကမိမရှုတာသေးပဲဘူးရိပ်မိဗလားကိုယ်ကကိုကတော့ပြန်ကွန်စင်တောင်းကိုကိုကိုမိရှုနေပြီကလေးလေးအိတ်တာအင်းကိုနဲ့အတူတူတမမောတိုင်မက်တွေကအရင်အိတ်သွားလို့ရှိနေဥက္ကမောင်ကျေနပ်ကြလားမကျေနပ်ဘူးဘာဖြစ်လို့ဒုက္ခအစံမျိုးတွေထွက်သွားလဲလားပြင်းပြီဗလားအတော့မဆိုးဘူးလားသေပေါ်ကြဗလားဒီကရှိဒါပြင်းဒကာရမတို့ဘာလို့ကြမှာတော့ဗျာကိုကိုမိရှုတဲ့ခိုင်းပဲဝင်မလားမိသိမ့်တဲ့ခိုင်းဝင်မလားမိသိမ့်တဲ့ခိုင်းဝင်ပါလားတပည့်ကြပါနော်အမေသိနေကောင်းဝင်လို့ရှင်သစ္စာတရားနာခန္ဓာကိုယ်ကြီးအစိမ့်ချအောင်လုပ်တပည့်ကြအစိမ့်ချပြီးကာလမညံနဲ့ဒီခန္ဓာကိုယ်ဒုက္ခသိအောင်လုပ်ပလိုက်ခမောင်ရမပြီးသေးဘူးလားအဲ့ဒီလိုပြီးသွားတဲ့နေ့ဟာဒကာရမတို့ပေရဂောပရိသပါဠိတော်မှာသေသေးချာချာလာတယ်သေသေးချာချာလာတယ်နော်ဒါင်းဒါဖြင့်ဒါဘယ်အချိန်တုန်းလို့မေးဖို့လိုလာတယ်တဲ့ပေရဂောပရိသရှင်နန္ဒာကအခုဒီနှစ်ခုဟာလောက်တော့လောက်ရတာမှာဘယ်အချိန်များလောက်ရမှာတော့ဆိုတော့ဒကာရမတွေတဲ့ဘုရားလက်ထက်ကကြည့်ပါတဲ့ဒကာရမတို့ဟိုဟေမာတို့ဘုံခွန်ဆင်းဘဝနေပြီးသတ္တဂိရိတို့ဟိမဝတ္တတို့ကဘုရားခင်ဓမ္မဆရာဟောနေလို့ဟိမာတို့တိုက်ပေါ်မှာသူတို့နှစ်ယောက်သွားပြီးတဲ့ကောင်းငင်မဆုံးပြီးသစ္စာတရားတွေမပြောကြဘူးလားမှန်ပါပါအဲ့ဒီပြောတော့သစ္စာတရားသူမနာရဘူးအဲ့ဒီမှာခန္ဓာကိုယ်မှာသူဘုံဘဝနေပြီဘုံခွန်ဆင်းကနေပြီသူခန္ဓာကိုပြန်ပြီးနှလုံးသွင်းလိုက်အဲ့ဒါမိမတဲမှာဒကာရမတို့သူအရင်ဆုံးသောတာပန်တည်တယ်ဆိုတော့သိကြဗလားသိကြပါဘူးကဲဟိုနတ်နှစ်ယောက်ကဘာအကြောင်းပြောနေလဲအဲသူကနှလုံးသွင်းလိုက်တာကလည်းခန္ဓာကိုယ်ပဲနှလုံးသွင်းလိုက်ဘူးကဲသစ္စာတရားနာပြီးတိုက်ဘုံခွန်ဆင်းဘဝနေခန္ဓာနှလုံးသွင်းလိုက်တာနဲ့ခေမာတို့တခါတည်းခိရှက်ပြီးတော့ခရားနဲ့တောင်မတွေ့ဘူးဥက္ကမောင်တွေ့သေးလားမတွေ့ပါဘူးသိကြဗလားအဲဒါခင်ဗျားတို့ကခရားနဲ့တွေ့ဖို့တလောက်အရေးမကြီးသစ္စာနဲ့တွေ့ဖို့ကအရေးကြီးတာသဘောကြလားကြားပါဘူးဥက္ကမောင်ဘာအရေးကြီးလဲသစ္စာနဲ့တွေ့ဖို့အရေးကြီးတာခရားနဲ့တွေ့ဖို့ကအရေးကြီးပါဘူးဥပက္ခကြီးခရားနဲ့တွေ့တာသစ္စာနဲ့မတွေ့လို့ဟုံးချောက်ကြလို့ဆာဝါနဲ့အိမ်အောင်ကြလို့မနေမောင်းထုတ်လို့ဟမ်မှန်ပါပါမင်းမြင်ဗလားဘုရားနဲ့တော့မတွေ့ဘူးလားတွေ့ရလားဘုရားနဲ့လည်းတွေ့သစ္စာနဲ့ကတွေ့ရလားအဲသစ္စာနဲ့မတွေ့တော့ဒကာရမတွေရောက်ကြလိုက်တဲ့ဟိုအမဲရန်သွားဖြစ်နေတယ်မင်းမြင်ဗလားဘာဖြစ်ဘာနဲ့မတွေ့ရလဲသစ္စာနဲ့အဲဘုရားနဲ့တော့တွေ့ပါလားအမသူရှင်းဆိုတွေ့တာပေါ့ပြင်ကျော်ကြီးကတော့ဥလိုက်သေးဥက္ကမောင်သူပြင်ဆွဲကြီးနဲ့သူနဲ့သူကဥတယ်မှန်ပါပါဘုရားနဲ့တွေ့တာဘာဖြစ်လဲသူဒီကြွတမ်းမွန်ရတဲ့ုံဆိုတာကအဖြစ်မထွက်သေးဘူးလားဟုတ်ပါဘူးအဲဖခင်နဲ့တွေ့ညာကလည်းသစ္စာနဲ့မတွေ့ဘူးရှင်းမလားဘာနဲ့မတွေ့တာလဲကဲခင်ဗျားတို့ကသစ္စာနဲ့တွေ့ပြီမဟုတ်လားသစ္စာနဲ့တွေ့တော့ခန္ဓာကိုယ်လက်ရုံမရှိတော့ဘူးသစ္စာကခန္ဓာလက်လိုက်လို့ရှိရင်ကိစ္စမပြေးဘူးလားအဲ့ဒီဒီမှာဘုရားခင်ကိုရမေကြီးကလည်းထောက်ခံချက်ပေးတယ်ဥက္ကမောင်ကြီးအကျင့်ပုဂ္ဂိုလ်ဟာတဲ့သစ္စာတရားမနာဘူးသစ္စာတရားရဲ့အဓိပ္ပာယ်လဲသူမသိတော့ဘူးဆိုရင်ဖြင့်ဘယ်တော့မှလည်းနှောင်းကျွတ်မြတ်တော့မှမဟုတ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ရလိမ့်မယ်တော့ငါဘယ်တော့မှမဟုတ်ပါဘူးကွာဟောပယ်ချလိုက်ပြီသစ္စာတရားမနာဘဲပုဂ္ဂိုလ်သူ့သစ္စာတရားကိုမနာဘူးတော့နှလုံးသွင်းကမှန်ပါဦးမလားမှန်ပါဘူးအဲ့ဒီလိုပုဂ္ဂိုလ်ဘယ်တော့နိဗ္ဗာန်ရလိမ့်မယ်တော့ငါဘယ်တော့မှမဟုတ်ဘူးကွာသိကြဗလားအကျင့်ပုဂ္ဂိုလ်ဒီကွာတဲ့သစ္စာတရားနာရတယ်နှလုံးသွင်းကလည်းမှန်တယ်အဲ့ဒီပုဂ္ဂိုလ်ကြတော့ဩသူတော်ဖြင့်နိဗ္ဗာန်သေးကြပြီလို့ငံဟောတယ်ကွာရိမ့်မိဗလားရိမ့်ပါဗျာဥက္ကမဘယ်တော့ရေးကြည့်မလဲမှန်ပါဗျာ
တဲ့ဒကာဓမ္မတို့ဟိမာနဲ့ပဲသေးကြပြီမဟုတ်လားသိပါပါဘုရားဘုရားနဲ့တွေ့ရလားမတွေ့ပါဘူးဘယ်ဘုရားပြင်ဆွေကြီးတွေဟောတော့မရှိသေးသူရှိမလာနိုင်နေပါဘူးလာမှလည်းမဟုတ်ပါဘူးလာမှလည်းမဟုတ်ပါဘူးနတ်နှစ်ယောက်ကပေါ်မှာစကားပြောတာသူကြားတာရှိတယ်ပါဘုရားနတ်နှစ်ယောက်ကဘယ်သက်ချာဘယ်သက်ချာဘုရားဟောနေတယ်ကွငဲမလာလို့ငါလာချူတာအစရသတ္တဂိရိနဲ့ဟိမာတို့ဟိမဝတ္တတို့ကသစ္စာစကားပြောနေကြတယ်သူဘုံထက်ကနေပြီးတော့သူကအဲ့ဒါမကြဘူးလားအဲ့ဒါသစ္စာတရားနာတာပဲနောက်ခန္ဓာကိုယ်သူနှလုံးလှည့်ပြီးကြည့်လိုက်တော့နှလုံးသားကမှန်မတော်ဘူးလားဟိုနာတော့ကကိလေသာဆင်းချောက်နေပြီနောက်တော့နှလုံးဣဇ္ဇတနှလုံးသွင်းလိုက်တော့တခါတည်းခန္ဓာကြီးရမိရှုတယ်လို့ဟုတ်လားအဲမမင်းနဲ့ရှုပလိုက်တော့ဥက္ကမောခန္ဓာပြောက်ပြီခန္ဓာပြောက်တော့ဘုံဘော်တွေမိမတွေကသောတပန်တည်တာသူရင်မကြဘူးလားတပည့်ကြအဲ့တော့ခင်ဗျားတို့ဘာနဲ့တွေ့လို့အဲဘယ်လိုနှလုံးသွင်းလိုက်လို့ခရီးနဲ့လည်းမတွေ့ရှာပဲနဲ့ဒီမှမှာဘာဖြစ်သွားတယ်ဆိုတဲ့အိဗယ်အရှင်းနင်းသွားတာရှင်းပါပါဘုရားမရှင်းသေးဘူးလားရှင်းပါပါဘယ်လိုငယ်ရှင်းလို့ရှင်းဖို့ပြောကြစမ်းမောင်သစ္စာတရားရှင်းပါပါဘုရားအဲခန္ဓာဣဇရခန္ဓာလည်းနှလုံးသွင်းလိုက်နှလုံးသွင်းလိုက်တော့ဘယ်သူနဲ့မှမတွေ့ခင်ကသူ့မတော်တာပန်တည်နေတယ်ရှင်းပါပါဘုရားဒကာဓမ္မတို့အမတန်ပန့်တဲ့တရားဆိုတာအကိုကကလည်းဥက္ကမောင်လုံလောက်ပြီဗျာရှင်းပါပါသစ္စာတရားနာတော့ကလည်းကိစ္စာရှိချောက်တယ်ဆိုတော့ဘာမှပြောစရာမရှိဘူးမှန်ပါဘူး။ဩော်ဒါဒုက္ခသစ္စာကြီးပါလားဒါဦးရတော်ဒကာသေတို့ကိုမြတ်ရှုတော့နှုံးသွင်းကြည့်စမ်းပါမှန်ပါဒီချိန်မှာဒုက္ခသစ္စာကြီးပါလို့ဒါဆုံးဖြတ်ချက်ချနေတဲ့အချိန်မှာဘယ်ရင်းမှာကိစ္စာမလာဘူးမှန်ပါလာပါလားမှန်ပါဘူးကိစ္စာမလာတဲ့ကမင်းမင်းနဲ့မင်းနဲ့အမှန်ကန်ဩဒုက္ခသစ္စာဆုံးဖြတ်ချက်ချဖို့မလွယ်သေးဘူးလားမလွယ်ပါဘူးအလွယ်ရင်းတဲ့ပြန်လေဆုံးဖြတ်ချက်လည်းအမှန်ကြရပရိညာနဲ့ပိုင်းခြားဆိုင်တဲ့ဒုက္ခသစ္စာပြောက်ဖြစ်သွားတာပဲမှန်ပါဒကာရဏီရတဲ့သစ္စာဘဝနဲ့မပေါ်လာဘူးလားဟုတ်ပါဘူးဂိုင်းဒါဖြင့်ဒကာရမတို့အရေးကြီးတဲ့ချက်နှစ်ချက်ရိပ်မိကြရိပ်ပါဘာပါလိမ့်ညာဩဒါဖြင့်ဒါကိစ္စပြီးတယ်လို့ဒါကိစ္စပြီးတယ်လို့ဆိုတော့ဒကာရမတို့ခင်ဗျားတို့ဘုက္ကံပါရမီဒီဆရာကောင်းသမားကောင်းနဲ့တွေ့ရတော့ကျုံကဆုံရတဲ့အရေးကြီးတဲ့ချက်ကြီးကိုလည်းအရေးကြီးတယ်လို့တွေ့ရတော့ဩတော်တော်ထူးတယ်ဆိုတာကိုယ်အကြောင်းတော့ကိုယ်သိကြတော့မှန်ပါပါတော်တော့ကိုယ်ထူးတယ်မထူးဘူးလားဒကာရမအမတန်ထူးပါတယ်တဲ့သက်သေသာရကနဲ့လည်းဥက္ကမောင်လုံတော့ပါတယ်မှန်ပါပါဗျာခရရလည်းထောက်ခံရပေးတယ်သစ္စာတရားမနာပဲနဲ့ကိလေသာ၆ခန်းနဲ့တော့မရှိဘူးကွာနှလုံးသားမှာမှန်ပဲနဲ့လေခန္ဓာကိုယ်ကြီးပြောက်တဲ့နိဗ္ဗာန်ကိုရောက်လိမ့်မယ်လို့ငါဖျားမဟုတ်ဘူးမှန်ပါဘူးတပည့်ကြအဲ့ဒါသစ္စာတရားလဲနာတဲ့ပုဂ္ဂိုလ်မှန်ခဲ့လို့ရှိရင်ကိလေသာဆေးလျှောက်ကွာနောက်ဣဇ္ဇဒခန္ဓာကြီးနှလုံးသားမှန်လိုက်တဲ့အခါကျတော့နှလုံးသားမှန်ဆိုတာကအနိစ္စကိုအနိစ္စလို့နှုံးသွင်းမှန်တာပဲမှန်ပါဘူးဒုက္ခကိုဒုက္ခနဲ့နှုံးသွင်းအနတ္တအနတ္တနဲ့နှုံးသွင်းအဲအတုပါကိုအတုပါနဲ့နှုံးသွင်းဒုက္ခသစ္စာကိုဒုက္ခသစ္စာနဲ့နှုံးသွင်းအဲနှလုံးသားမှန်သွားလို့ရှိရင်ဥက္ကမောင်ပြီးတာပဲတဲ့ရှင်းမလားရှင်းပါကောင်းပြီဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေကဩသစ္စာတရားကိုနာအတွင်းဣဇ္ဇတနာပြီးဒီကလားဣဇ္ဇတနှလုံးသွင်းလို့ရှိရင်ဖြင့်မဲ့ဖို့မရဘူးလို့ငါဖျားမဟုတ်ဘူးဆိုတော့လေထောက်ကညာပေးထားတဲ့အတွက်ဥပမာဥပေးရတယ်ကွာရှင်းလင်းပြီးဒီကလာပြရတယ်ဆိုလဲငါတို့ဖြင့်ဒီဘုရားမမရပါမလားကိစ္စမှာပြီးပါမလားဆရာသမားရှိတဲ့ကြီးညိုလေးစားတဲ့တရားတွေလည်းနေ့တိုင်းနာကြတယ်ဘယ်နဲ့များဖြစ်နေတဲ့တုံးလို့မတွေးပါနဲ့ပါပါဘာမှအထုကမဲ့ဆိုသစ္စာနဲ့ခန္ဓာကိုနှုံးသွင်းကြည့်လိုက်ဟောဒါရီအခုပေါ်လာဒုက္ခသစ္စာဘုရောဒါရီဒုက္ခသစ္စာပဲတန်ခိတ္တနာပြည့်စုံပါတဲ့နေခန္ဓာပြီးဒုက္ခသစ္စာဆိုတဲ့အတိုင်းဒုက္ခသစ္စာမှတော့ဘာမှရှိဘူးဆိုတာလေးကွာကိုနှုံးသွင်းပြီးတော့မှတခါလဲညာနဲ့ခန္ဓာကိုစိုက်ကြည့်ပေါ်ရာဒုက္ခသစ္စာဖြစ်အောင်လုပ်လိုက်မှန်ပါဗျာရှင်းမလားရှင်းပါပါပေါ်ရာဒုက္ခသစ္စာအောင်လုပ်လိုက်တဲ့အခါကျတော့ငကူကကိုနာထားတဲ့တရားလေးကလည်းနားရဲကမပြောက်သေးမှန်ပါနှလုံးသွင်းကလည်းမှန်သွားပြန်တော့ဥက္ကမောင်ကိစ္စပြီးတယ်ဒါကြောင့်ဘုန်းကြီးအရင်တုန်းကဒီဓမ္မတွေရောအားလုံးဒီဓမ္မတွေသင်ထားတယ်ဘုန်းကြီးတရားဟောတဲ့အခါကျလို့ရှင်များတို့ရိုးရိုးမနာကြပါနဲ့လို့သတိပေးလိုက်မှန်ပါဗျာနာကဘုန်းကြီးပြောတဲ့တရားကိုနားပါညာကခန္ဓာကိုလှည့်ပါမပြောဘူးလားနားရပါတော့နားရပါဘုရားနားမှာသစ္စာတရားကိုသစ္စာတဲ့ညာကပဲလေရအဲ့ဒါဒီတိုင်းအလုံးလုံးပါဆိုတော့ဒီပါဠိတော်က၆ခန္ဓာပါဘုက္ကမောင်ရေးမိပါလားဒီပါဠိတော်ကတာဝကပါဠိဖြစ်ဖို့ရတာဝကဖြစ်ဖို့ရအရိယတာဝကဖြစ်ဖို့ရကွာတဲ့နှလုံးနဲ့မှန်ပေးတဲ့ကလားသစ္စာတရားကိုနာပြီးဒီကလာနှလုံးသွင်းမှန်ရင်ကိစ္စပြီးတာပဲဆိုတော့
နာတော့တရားတွေကနာပေါ့ဗျာနှလုံးသွင်းတာကန္နာကိုယ်ထဲမှာဖြစ်တဲ့နှလုံးသွင်းလိုက်လို့ရှိရင်ဖြင့်ဒါဒုက္ခသစ္စာဆိုတာသိချာမသိရဘူးလားသိပါဘူးအင်းတို့လည်းတော့သိတဲ့ခါကျတော့အာလုံးတရားဓမ္မတွေကိစ္စပြီးပြီဘူးလားသိပါဘူးဒါကြောင့်တရားနာတဲ့ခါနဲ့ဒီနီးနဲ့နာကြဆိုတာစိုးကြီးကလည်းသင်ထားပါတယ်မှန်ပါဘူးဥက္ကမသင်ထားတယ်မဟုတ်လားမှန်ပါဘူးနားရပါတော့နားပါဘူးနားဘုန်းကြီးဟောတဲ့တရားကိုနားပါမှန်ပါဘူးညာကအဲညာခန္ဓာကိုယ်လဲပါဆိုတဲ့ဥစ္စာယောနိကမနတိကာရကိုဟောနေတာနှလုံးသားမှန်ပါနှလုံးသားမှန်အောင်လို့ဒကာဓမ္မတွေသိကြစွာပြောနေတယ်ဆိုတာပေါ်လာကြမှန်ပါဘူးကောင်းပြီကဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာဒီနေ့ဒီမြညာပြောက်တာရေးမရှိဘူးဒါမှပြောက်စီနဲ့ဆိုတာဒါသိရဆဲရတော့မယ်မှန်ပါဘူးပြောက်မှဆင်းတယောက်ပြောက်မေးပါတော့သိချာမေးရအောင်နော်ဘာဘုန်းကြီးဒီနေ့ဘာအရေးကြီးပြောပါလိမ့်မလို့ဆိုတာဥက္ကမောင်းတာပျောက်မှဆိုးရမဆိုးရဘူးလားသူပျောက်တဲ့ချိန်ကရှပြီးကြလားခင်ဗျားတို့ခန္ဓာကိုယ်ထဲမှာကိလေသာဝင်ပေါ့လို့ဆိုပါပါဘုရားအစေးတွေထူးကုန်ပြီဘုရားဘယ်နည်းနဲ့မှမမီးနဲ့ရှို့လို့လည်းမရတော့ဘူးငရဲမီးရှို့တာခန္ဓာငယ်ရယ်ဆိုတာမှတ်ပြီးတော့ဘုရားဥက္ကမောင်းရိပ်ပြီဗလားမမီးရှို့တော့မရငရဲမီးရှို့ပဲဘုရားငရဲမီးရှို့ပဲခံရတော့မယ်ဆိုတာသိကြဗလားဒါဖြင့်ကဲဓမ္မတို့နှလုံးကြီးဒီတောက်ကပါရမီဉာဏ်ပြည့်ဖို့နိဗ္ဗာန်ရောက်ဖို့ကိုတဏ္ဍဘကဘာလဲတော့နိဗ္ဗာန်ဘကအဲနာရတ်သစ္စာတရားကိုသစ္စာတဏ္ဍနဲ့မှာတခါတည်းနာရနဲ့တူအောင်စိုက်သွားငုံသွင်းလိုက်နှလုံးသွင်းနေတဲ့ကြိုင်နဲ့ထဲဒဂရမအသေးချောက်တုံးမီးရှို့ရတဲ့အတွက်ခန္ဓာပြောက်တယ်မှန်ပါဗျာကိလေသာအသေးချောက်တုံးကိုမမီးနဲ့ရှို့ရတဲ့အတွက်မှန်ပါဗျာခန္ဓာပြောက်တယ်ဆိုတာသဘောကျမှန်ပါဗျာနေရာကြလိုက်တာဥက္ကမောင်ကြီးမှန်ပါဗျာအမှန်နေရာကြပါတယ်ဒဂရမအမှန်နေရာကြပါတယ်ဒါဖြင့်ဘယ်ချိန်လုံးလို့မေးတဲ့အခါကြလို့ရှိရင်ဖြင့်ဘုန်းကြီးကနေတိုင်းမသစ္စာမပါတဲ့နေ့တယ်ရှိရလားရှိပါဗျာသစ္စာပါတာကြီးပဲနော်အဲ့ဒါသစ္စာပါတယ်ကိုသစ္စာနာတော့မယ်။အော်ခန္ဓာကိုယ်ထဲမှာဘုန်းကြီးကအဲဘယ်ဝိညာဉ်နဲ့ခန္ဓာဟောနေလဲ။ဘယ်ဝေဒနာခန္ဓာဟောနေတယ်။အဲ့ဒါလေးတွေကိုခင်ဗျားတို့ကဖြစ်ပြတဲ့ဒုက္ခသစ္စာပဲလို့ကမှန်မှန်လုံးသွင်းလိုက်လို့ရှိရင်ဒီတရားပဲဆုံးသောတာဗန္ဒရာယအနာဂယနာဖြစ်တာကြီးပဲ။မဖြစ်မရှိပါဘူးတဲ့။ပါဠိတော်မှာလည်းဥက္ကမောင်ဒီတိုင်းလား။မှန်ပါဗျာ။ရင်းကြတာကမှန်ပါဗျာ။ဒါဖြင့်ဒီတဲ့ဒကာဓမ္မတို့ကျင်းတာလည်းမလို့တော့ပါဘူးဒီလိုကျင်းတာမရှိသေးလားမရှိတော့ဘူးဆိုတဲ့ဥစ္စာအထူးသဖြင့်သိကြပါလေ။ကဲဒါဖြင့်ဒကာဓမ္မတို့တန်ត្រာရှိခဲ့တဲ့လက်တဲ့ဖြင့်ဥက္ကမောင်ကောင်းကောင်းပေါ်ပေါ်ပေါ်ပြီးပေါ်ပြီးဒကာဓမ္မတို့သစ္စာတရားလည်းမနာဘူးခိဣစ္ဆတလည်းနှလုံးသွင်းမှုခိဩဒီနှစ်ခုတို့အချော်ကြီးချော်ပြီးဒကာဓာတကယ်လက်နဲ့ကောင်းကိုပဲတခါမှမရဘူးလို့အပြောက်ကြီးပြောက်လို့အနစ်နာခြင်းနဲ့နာခဲ့ရတယ်ဆိုတော့ကိုမြတ်ဆိုပြီးရိတ်မိရောပေါ့ရိတ်မိပါလားဒီပြညာပြောက်တာဘာမှရေးမကြည့်ပါနဲ့ဒီလူရင်းနှစ်ခုပြောက်သွားမှာဥထမောင်ရေးရေးသိထားစမ်းပါမှန်ပါဗျာပေါ်ကြပါလားဒါဖြင့်ခဏကဟေမာပြေနှက်ပါလားပြေနှက်ပါအင်းသတ္တဂိရိကဟေမဝဒတို့ကသူဘုံမော်လာဟောတာလားသူတို့ကသူတို့စကားပြောနေတာလားသူကပြောတာပါအဲ့ဒါသူကနေပြီးသစ္စာတရားနားနေတာပေါ့ကသစ္စာတရားနားနေရတော့သူကခိုးနာရလည်းမဟုတ်ပါဘူးသူတိုက်ဆိုင်တော့သူတို့ကသူတို့ပြောလို့ကိုကကြားတာရှိပါဘူးအဲ့ဒီအချိန်မှာသူဒီဘုံခေါ်ရှင်ပေါ်မှာဥက္ကမောင်ခန္ဓာလှည့်လိုက်တယ်ခန္ဓာနှောင်းတော့မအောင်မလှည့်လိုက်ဘူးလားလှည့်လိုက်တာဟေမာပါဖြစ်တယ်လို့ဟိုအဲ့ဒီတော့သူ့တဲ့ဥတဲ့လူများရှိသေးတယ်မဟုတ်ဘူးကဲဒကာဓမ္မတို့ဒါဘာပါရမီနဲ့ဘာများလုပ်သေးတယ်မေးလို့ရှိရင်ဘာမလို့ခုကုသစ္စာတရားနာပဲခုနှလုံးသွင်းတဲ့ရတာပဲအခုနှလုံးသွင်းတဲ့ရတာနဲ့အခုဘုံကွန်ဆန့်ပေါ်မှာအခုကိုယ်ရဲ့ပဲလေးပါးတကားပဲတဲ့သောတာပန်ဖြစ်တာပဲမှန်ပါဗျာသိကြပါလားသိပါပါဗျာဒါဘာများလုပ်သေးတယ်မှန်ပါဗျာဒါပြန်ဒကာဓမ္မတို့ဒီနေ့ရှေ့အတော်မိတယ်ဆိုတာကိုသိကြပါလားသိပါပါအဲတော့ပေတကောပရိသပါဠိတော်ကလည်းဥက္ကမောင်ဒီတိုင်းလားမှန်ပါပါဖခင်က၆ခန်းရဲ့ပေးလိုက်တဲ့ကအစေးရှိတဲ့သစ်တုံးမိရှုခြင်းတော့ရှုတနေ့လုံးရှုမရဘူးကွမှန်ပါပါမပြောဘူးလားမှန်ပါပါအစေးမဲ၆အောင်လုပ်ပြီးမှမိရှုခဲ့သည်ရှိတော့တဲ့မိရှုခြင်းနဲ့မိရှုခြင်းအကြောင်းမှန်တယ်လို့မဆိုရဘူးလား၆တာမိရှုရင်မိရှုရင်လောင်းအောင်ပါပဲမချောက်တာမိရှုနေရင်တော့မလောင်းပါဘူးအဲ့ဒီတိုင်းပဲတဲ့မင်းတို့ဒီသစ္စာတရားနာရမှာကိလေသာအစေးက6ပါတကွာတပည့်ကြသစ္စာတရားနာရမှာကိလေသာမျက်မှောက်ခန္ဓာကိုယ်ထဲမှာတခါတည်းကိလေသာတွေကပြန့်နှံ့ပြီးဒီကလာမမျက်လုံးနဲ့ကိလေသာပေါ်လိုက်နားရင်ကော
အဲကိလေသာတွေကလည်းကိုယ်ပေါ်မှာကိုယ်ပေါ်မှာအခုပေါ်တော့လည်းကိုယ်ပေါ်မှာပဲကိလေသာတွေကဟိုနေရာနှွေးတယ်ဆိုဟိုနေရာတဏှာပေါ်တာပဲအဲဒီနေရာအေးပြန်အေးစိတ်တယ်လို့အေးတဲ့နေရာတဏှာပေါ်တော့ဗဇက်ကလည်းတော့ကြဟိုဟာဆက်ရှင်တရားဆက်ရှင်ဗဇက်ပေါ်တဲ့တဏှာတွေကလာလိုက်ညလုံးတွေကလည်းဟိုဟာကြီးကောင်းတဲ့တရားခင်နေဆက်ရှိနေနားထဲမှာလည်းကိလေသာရှိတွေကအပြဏခန္ဓာကိုယ်တုံးလုံးမှာလျှောက်ရှိမရှိပဲဘူးလားအဲဒီရှိတွေကဘယ်တော့မှမလျှောက်တာဘူးအကုန်လုံးဒုက္ခသစ္စာဩတန်ခိတ္တနာပြစ္စုပါဒနိုင်ခန္ဓာပြီးဒုက္ခသစ္စာလို့ဆိုလိုက်တော့မှအစေးတွေကဘာဖြစ်ကုန်ဟုတ်ပါဘူးအင်းဘယ်နည်းအားကြံသေးအဲ့ဒီမရောက်တဲ့မကြံတဲ့အချိန်ကျမှခင်ဗျားတို့ကဝိပဿနာလုပ်နေနှလုံးသွင်းပြီးခန္ဓာကိုယ်အတွင်းကိုနှလုံးသွင်းလိုက်ပါဣဇ္ဇတနှလုံးသွင်းလိုက်တဲ့အချိန်ကျတော့မှဩဒုက္ခသစ္စာတကယ်ဒုက္ခရှိရေမျောဘူးဆိုပြီးဆုံးဖြတ်ချက်ချလိုက်တော့မှဒုက္ခတွေချုပ်ပြီးခန္ဓာပြောက်တော့ခန္ဓာပြောက်တာဘာသစ္စာအဲပြောက်တဲ့ခန္ဓာကဒုက္ခသစ္စာပြောက်လို့စားထိုးလာတာနိရောဓသစ္စာဆိုတာသိကြပါလားဩဒါဖြင့်ဘယ်နဲ့ကြောင့်ပြောက်ရပါလိမ့်မတော့ဆိုတော့အစေးမရှိတဲ့ခန္ဓာသစ်တုံးဖြစ်လို့မိရှုလို့လွယ်တယ်ရိမ့်မိလားဒါဖြင့်ဒကာရမတို့နှလုံးနဲ့ဒီနည်းညာဟောတယ်တလုံးကပါပါလိမ့်နောက်တစ်လုံးကပါပါလေဒါဆိုရင်နိဗ္ဗာန်ရပြီသောတာပန်သရဂနာကံရဏဖြစ်ပြီဆိုတော့သိကြပါလားဒီနှလုံးကတော့ဖြောက်ပြင်တော်ပါမှာဒါလေးလေးစောစောသိစားမယ်သိစီရမယ်ဖြစ်စီဆိုတော့ရှင်းလင်းမလားရှင်းပါပါကဲဒါယနေ့ဒီရင်တော်ကြပါ